ါတယ်တက်တာမှာသူရဲ့မယားကအရင်ဘက်ကအဆက်ဖြစ်တယ်ဘုရားရှင်နဲ့ဒီလိုကြောင်းဝင်ခြင်းဒုတိယပိုင်းဖြစ်တယ်เนาะအရင်ဘက်ကကျွန်တော်ပြောသွားတာဘာကြီးပြောသွားတယ်လဲဘုရားသခင်စီကိုကျွန်တော်တို့ချင်းကတ်တဲ့အခါမှာယင်းဤကြွန့်ဖို့အတွက်ဘုရားသခင်ကိုဘယ်သူလဲဆိုတာကျွန်တော်သိဖို့လိုတယ်ဘုရားသခင်ကကျွန်တော်တို့အတွက်အကောင်းကျိုးကိုပေးတော်ဘုရားဖြစ်တယ်ဆိုတာကိုပြောခဲ့တယ်เนาะဘုရားနဲ့ကျွန်တော်တို့ယင်းဤကြွန့်ဝင်ရှိမှသာလျှင်အသက်တာကတကယ်ပဲအတိတ်ပဲရှိတော့ဘဝဖြစ်တယ်ဆိုတာပြောခဲ့ဟုတ်ပြီเนาะဒါညာဘက်ပြောခဲ့တာအများကြီးရှိပါတယ်ဘုရားသခင်ကျိုးပေးတော်ဘုရားကျွန်တော်ကိုရဲ့ချင်းကတ်ခြင်းကိုလိုချင်တဲ့ဘုရားဆိုတာကိုလည်းကျွန်တော်ပြောခဲ့ပြီးသားဖြစ်တယ်ဆိုတော့ဒီတစ်ပတ်ကဘာနဲ့စကြတယ်ဆိုလို့ရှိရင်ကျွန်တော်ဘုရားသခင်ကိုဘယ်လိုချင်းကတ်မလဲဘုရားခင်ဘယ်နှမှာရှိတယ်ဘယ်လိုချင်းကတ်မလဲအားလုံးနဲ့စဘယ်လိုချင်းကတ်မလဲကိုယ်ကနားလဲဆိုလို့ပြောကြည့်ပါဘုရားသခင်စီကိုကျွန်တော်ဘယ်လိုချင်းကတ်ကြလူလူချင်းကတော့မြင်နေရတာကိုသွားလိုက်ရင်သူ့နားရောက်လာချင်းကတ်တာပဲနော်ဒါကတော့ကျွန်တော်လူချင်းဆိုတော့ဝေးမှာရှိတဲ့လူတယောက်ကိုချင်းကတ်မယ်ဆိုရင်လည်းသူနဲ့ဆက်သွယ်လို့ရမယ့်အရာတစ်ခုကျွန်တော်တို့ရှာမှာပဲဖုန်းလား Facebook လားတခုခုပေါ့နော်သူနဲ့ချိတ်ဆက်လို့ရမယ့်နီးကတ်နိုင်မယ့်အရာတစ်ခုကျွန်တော်ရှာမှာဖြစ်တယ်နီးလန်းရှည်ဆိုတော့ဘုရားနဲ့ဆိုရင်ရောကျွန်တော်ဘယ်လိုချင်းကတ်မလဲဘုရားစီကိုဘယ်လိုသွားမလဲရကေကိုရောလို့ကျွန်တော်ခေါ်လာ။ခေါ်လာ။လည်းခေါ်ရမှာ။လည်းခေါ်ရမှာ။စိတ်ရမှာခေါ်ရဲ။စိတ်လာ၊စိတ်ပါနဲ့စိတ်လာ။ချွေရစိတ်နဲ့လို့တာ၊စိတ်နဲ့လို့တာများကြတယ်နော်။စွတောင်းတော့စိတ်နဲ့တောင်းတော့။ဇာတ်တော့ဘွေးတော့စိတ်နဲ့တောင်းမလား။ဆိုအစားတော့လည်းကျွန်တော်စိတ်နဲ့စားရင်ဘလောက်ကောင်းမှာနော်။ဆိုဖျားနဲ့ပြောရတော့မှသူကချွေးတာလားအတန်ချွေးတာ။ဒီလေကျွန်တော်ဆူတောင်းနေတာတဲ့။မက်ဆီမိတ်ပဲ။ဘယ်ကမှမထွက်ဘူး။ဆိုဖျားနဲ့ကျွန်တော်ချင်းကပ်ဖို့အတွက်လမ်းကြောင်းလိုတယ်။နော်။တခုခုဂျားကန်လိုတယ်။ဂျားကန်မရှိဘဲနဲ့ဖျားစီကိုကျွန်တော်သွားလို့မရဘူး။ဘာလို့ဆိုဖျားသခင်ဒီတန်ရှင်းမြင့်မြတ်တော်ဖျားဖြစ်တယ်။ဖျားကိုမျက်နှာချင်းဆိုင်တွေ့တော့သူတောင်မှမရှိဘူး။ဘာလို့ဆိုဖျားဘုံကအရန်ကိုထွန်းတော့တဲ့ခါမှာဖျားစီကိုဒီတိုင်းချင်းကပ်လို့မရဘူး။မြောက်တိရစ္ဆာန်တွေကတော့ကျွန်တော်တိရစ္ဆာန်တဲ့လူကတော့မကွာဘူးလေဟုတ်လားတိရစ္ဆာန်လိုပဲကျွန်တော်ကလည်းစိတ်သဘောရှိတာဟုတ်စားမယ်တောက်မယ်ပြီးအိပ်မယ်ဒါပဲဒါပေမဲ့ဖခင်ကဒီလိုမျိုးစိတ်ဓာတ်မရှိဘူးဖခင်သခင်ရဲ့မြင့်မြတ်ခြင်းကိုတိုးဝင်ချင်းကပ်ဖို့အတွက်ကျွန်တော်တို့အသက်တာမှာဖခင်စီကိုတွားနေတဲ့လမ်းကြောင်းလိုဖြစ်တယ်ကျမ်းစာထဲမှာကြည့်တဲ့အခါမှာဖခင်နဲ့တွေ့ဘူးတဲ့သူတွေဖခင်နဲ့တကယ်မြင်တဲ့ချက်တွေ့ဖို့တရားမှမရှိဘူးမောရှိတော်မှဖခင်နဲ့တွေ့ဖို့အတွက်ဖြစ်တဲ့အခါမှာဖခင်ငါဆင်းလာမယ်လို့ပြောတော့ဘုရားသခင်ကငါဘုန်းတော်ကတဲ့တော့အယံကိုကြီးမြတ်တဲ့တကြောင်မင်းခံရမှုဆိုတော့ဘုရားသခင်ကိုယ်တိုင်သူ့ကိုကြောက်ကြတဲ့မှာထည့်ထားပြလိုက်ဘုရားသခင်ဖြတ်သွားတယ်မောရှိကမြင်ရတယ်လို့ကျမ်းစာကပြောတယ်အခံစားလိုက်ရတာဒါပေမဲ့သူကိုယ်တိုင်မျက်စိနဲ့မမြင်နိုင်ရဘူးဆိုဘုရားဘုန်းတော်ကိုမြင်တဲ့သူကမခံလို့တည်မှာဖြစ်တယ်အယံကိုဘုရားသခင်ကြီးမြတ်တယ်ဆိုတော့ဘုရားသခင်နဲ့ချင်းကပ်မယ်လို့ပြောတယ်ဘုရားဘုန်းတော်ကလည်းအယံကြီးရပြောတယ်ဆိုတော့ကျွန်တော်မှချင်းကပ်နိုင်မယ်လာမရှိတော့ဘူးဖះနဲ့အရင်မိတ်ဆွေဖြစ်ပါဆိုတော့မောရှိတော်မှဖះနဲ့ကြောလေးပဲသူမြင်လိုက်တာဖះနဲ့ဖြတ်သွားတဲ့အခါမှာဖြတ်နေတဲ့ချိန်မှာသူမမြင်ရဘူးကြော်သွားပြီဆိုမှကြောက်ကြတဲ့ကနေဖះသခင်ရဲ့ကြောဘက်ကိုသူမြင်ရတယ်လူကျမ်းစာကပြောဆိုတော့ဒီနေ့ဖះစီကိုကျွန်တော်ချင်းကောမျက်နှာချင်းဆိုင်တွေ့ဖို့အတွက်ကကျွန်တော်တို့ကိုယ်တိုင်သွားလို့အဆင်မပြေဘူးဆိုတော့ဖះသခင်နဲ့ကျွန်တော်ကြားမှာတယောက်လို့လဲဂျားကန်လို့လဲအောင်သွဲတော်လို့လဲအခုခေတ်အောင်သွဲမရှိတော့ဘူးအောင်သွဲကဖုန်းနဲ့ဖြစ်ကုန်ကြပြီနော်ဒီတော့တော့အောင်သွဲကစ်လေငငယ်တော့ဆိုလို့ရှိရင်နော်ကျွန်တော်ငငယ်တော့ပေါ့ဘယ်လိုငငယ်တော့ပေါ့အောင်သွဲကြားထဲကနေငုံလေး तू ကစိတ်ဝင်စားတယ်တဲ့နေငုံ तू ကသဘောကျနေခိုက်နေတာကြိုက်နေတာပြောလို့ရင်ကြားထဲအဲ့ဒီစင်အေးငါကလည်းစိတ်ဝင်စားပါတယ်ဘာညာပေါ့နော်ဆိုတော့ကြားထဲကနေနောက်ဆုံးကျအောင်သွဲနဲ့ညာသွားအောင်နော်အဲ့ဇလန်းနေရှိတယ်ဆိုတော့အောင်သွဲဆိုတော့ကြားခံပြီးတော့ပြီဖြစ်တယ်ကိုကိုယ်တိုင်သွားဖို့အရင်ရှိန်တယ်ကိုယ်တိုင်သွားဖို့အရင်ရှက်တယ်ဆိုလို့ရှိရင်ကြားကအတူကိုစေမစားနည်းနည်းလေးပြောပြပေးပါစာလေးသူ့ပို့ပြရတဲ့စင်ပါ။အဲဘက်ပြန်လန်ဂျားလေးကနေလှုပ်ပေးရအောင်ွယ်လို့ခေါ်တယ်။မြန်မာလိုဆိုအောင်ွယ်တော့ပေါ့။ဆိုတော့ကျွန်တော်ကျန်းစာမှာကျတော့ဂျားမှာအာမခံဖြစ်တယ်။အာမခံဖြစ်တယ်။အခုကျွန်တော်ပတ်စံရန်လို့လည်းချီတော့မယ်ဆိုရင်တွားချီလို့မရဘူးလေကိုနေမှမသိတာဆိုတော့ဂျားမှာဘယ်လိုလဲ။အာမခံပေးမယ်ဘယ်လိုလဲဒီလိုမဆက်ရင်ခေါင်းကန်ဆက်ပေးမယ်တယောက်လိုလဲ။နော်အဲ့ဒါအာမခံဖြစ်တယ်။ဆိုတော့ဖခင်နဲ့ကျွန်တော်ဂျားမှာလည်းကျွန်တော်တို့မှားတယ်ဆိုရင်ကျွန်တော်တို့အာမခံပေးမယ်ဘယ်လိုလဲ။ဖခင်ကတော့ဘယ်တော့မှမမဘူးကျွန်တော်တို့ကအကျွေးယူတဲ့သူတွေလိုပဲကျွန်တော်တို့ကပဲအမြဲတမ်းလိဟင်းမှုလက်ဟာမှုရှိမှကျွန်တော်တို့ပဲဖြစ်တယ်ဆိုတော့ဘုရားသခင်ရဲ့မြင့်မြတ်ခြင်းနဲ့ကျွန်တော်တို့ဈာမဆက်ဆံနိုင်ဖို့အတွက်ဈာမအာမခံပေးမယ်တယောက်ဘုရားစီကိုပို့ပေးမယ်တယောက်ဖြစ်တယ်ဒါဆိုစံစာဖတ်ရ
တတိခန်းကြီးနဲ့ခန်းငယ်၅ကိုဖတ်ရအောင်တိမောသေဩရစာပထမစာဆောင်ခန်းကြီးနဲ့အခန်းငယ်၅ပြည့်တွင်ဖတ်ရအောင်ဘုရားခင်တဆူတဲ့ရှိတော်မူ၏ဘုရားခင်နဲ့လူလို့ဆက်ချာမှလူဖြစ်သောယေရှုခရစ်တည်းဟူသောအာမခံတူတဲ့ရှိတော့ဘုရားနဲ့ဒူနဲ့ကြားမှာဆက်ဆက်ပြီးတော့မှအာမခံပြီးတော့ကဘယ်သူလဲဘယ်သူလဲယေရှုခရစ်ဖြစ်တယ်လူဖြစ်တဲ့ယေရှုခရစ်တော်လို့ပြောတာဖြစ်တယ်ဒီနေ့ကျွန်တော်ဖျားစီဒါရိုက်မသွားနိုင်ဘူးသွားလို့လည်းမရဘူးဖျားစီမပြောနဲ့ကျွန်တော်အခုမြန်မာဒီထိုင်းနိုင်ငံမှာရှိတဲ့ဖူကက်မြို့ကိုအုပ်ချုပ်နေတဲ့အော်ဘဂျောအမလို့ရှင်တော့မြို့တော်ဘုံကိုသွားတွေ့မယ်ဆိုတော့တွေ့လို့မရဘူးကျွန်တော်မြို့တော်ဘုံနဲ့တွေ့ချင်မှသွားလေအဖမ်းအောင်ခံရအောင်မယ်ဆိုတော့ကျွန်တော်တို့မှာဂျားခံတည်သွားပေးမယ်ဂျားခံမိတ်ဆက်ပေးမယ်ဆိုလို့တာဖြစ်တယ်ဒီဖျားနဲ့ကျွန်တော်ဂျားမှာကောဖျားသားဖြစ်ပြီဆိုတာကိုကျွန်တော်ကြားမှာဖျားရှိမှာအာမခံပေးမဲ့သူကဘယ်သူလဲယေရှုခရစ်တော်ဖြစ်တယ်ယေရှုခရစ်တော်ကကျွန်တော်တို့အသေးခံနဲ့အသွေးသွန်းနဲ့သူတို့အတွက်ကျွန်တော်အသေးခံပါတယ်ငါအသေးခံခဲ့တာသူတို့အတွက်ဖြစ်ပါတယ်ဆိုဖျားရှိကိုခေါ်သွားပေးတာကဘယ်သူလဲယေရှုခရစ်တော်ဖြစ်တယ်ဆိုယေရှုခရစ်တော်မပါဘဲနဲ့ကျွန်တော်ဖျားစီကိုဘယ်တော့ဩဖျားစီမရောက်ဘူးဖျားကေဩလိုက်ဖျားစီမရောက်ဘူးဒါပေမဲ့ယေရှုခရစ်တော်နာမပါမတာလင်းကျွန်တော်တို့ကဖျားစီကိုကျွန်တော်ဖြစ်တယ်။ဒါပေမဲ့ကျွန်တော်ဂျားထဲမှာအမြဲတမ်းဘယ်ကတဆင့်သွားတယ်ဆိုရင်ယေရှုခရစ်တော်စီကတဆင့်ကျွန်တော်တို့ကဖျားစီကိုချင်းကတာဖြစ်တယ်။ဖျားနာမခေါ်ဖို့အတွက်ယေရှုခရစ်တော်နာမတော်အဖြစ်ကျွန်တော်ချင်းကတာဖြစ်တယ်။တခြားသောဘာသာတွေမှာရှိပါတယ်ရှင်။မေရောနာမအဖြစ်သွားတာမေရောကိုအောက်ကပြီးသွားတာမျိုးရှိတယ်။ဆိုတော့ဒါလည်းသူတို့ယုံကြည်မှုနဲ့သူတို့ပေါ့။တကယ်လို့စံစာဖော်ပြတာကျွန်တော်တို့ရဲ့အာမခံတာကယေရှုဖြစ်တယ်။ယေရှုအဖြစ်မယ်ဖြစ်တယ်။ပြောစရာလုံးယေရှုအဖြစ်မယ်ကျွန်တော်ပြောလို့ရတာဖြစ်တယ်။ဘာသာလို့ဆိုဖယားသခင်စီမှာကြားနိုင်လို့ဖယားနားတော်ရှောက်နိုင်ဖို့အတွက်ယေရှုခရစ်တော်ကပဲလှုပ်ဆောင်ပေးနေတာဖြစ်တယ်။ပြီးရေဘဩရစာမှာလည်းပြောတယ်ပြီးခါမှာကျွန်တော်ယောမဩရစာခန်းကြီး၈ထဲမှာလည်းပြောထားတယ်။ကျွန်တော်တို့ဆုတောင်းမှာဆိုကျွန်တော်တို့မသိဘူးတဲ့ဘယ်လိုတောင်းအောင်လဲဆိုတာ။ကျွန်တော်တောင်းလိုက်တဲ့အရာဗဇက်ကနှုတ်မှုလိုက်တဲ့အရာတွေကိုနားလည်နိုင်ဖို့အတွက်ဖယားနားရရဖို့အတွက်ဝိညာဉ်တော်ဖယားကမာစာပေးလို့ပြောတယ်။နောက်တစ်ခေါက်ကျွန်တော်ဥမာတစ်ခုပြောဘူးတဲ့တကယ်ဖြစ်ရမယ်ဂျပန်ခေတ္တကဖြစ်တဲ့ဥစ္စာတော့မှတ်မိလားမသိဘူးเนาะချင်းအောင်မှာဖြစ်တဲ့ကိစ္စဆိုတော့ဂျပန်တွေကရွာတဲကိုဝင်လာတဲ့ခါမှာလောင်ဝါရှိတဲ့အကုန်လုံးကသူတို့ကဲဒီကြက်ဆယ်ကောင်တက်ပြီးဒီနေ့เนาะဝတ်တကောင်တက်ပြီးစတင်ပြောတာဟုတ်ကြာလာတော့ရွာသားတွေမခံနိုင်တော့ဘူးနောက်ကျတော့မတက်ပြီးတော့เนาะပုံကန်လာကြတဲ့ခါမှာအော်အရန်ကိုဂျပန်တွေဒေါသဖြစ်တယ်ကဲအကုန်ဒီရွာလုံးကိုရှင်းမဲ့ပါညာဖြစ်လာနောက်ဆုံးမှာရွာကိုစီးဝေးထိုင်ပြီးတဲ့ခါကျတော့ရွာသားတွေနဲ့ဂျပန်နေနဲ့စစ်တိုက်တွေ့ဖို့ဖြစ်လာဆိုတော့ဂျပန်စကားလဲရွာသားရင်နားမလည်ဘူးဆိုတော့ဂျပန်စကားနားလည်တဲ့ရွာသားတယောက်ပဲရှိတယ်သူကဘာသာပြန်ဖြစ်တယ်ဆိုတော့သူကဘာပြောလဲဆိုတော့သူတို့ဘာပြောရွာသားတွေရင်စီအောင်လာတယ်ကြွာသူတို့ဘာပြောပြောဟိုက်ဒါပဲပြောပြင်မလို့ပြောချင်တာပြောဆိုတော့ရွာသားတွေကိုဂျပန်ကြီးကတွေ့ပြီးပြခါမင်းတို့ဘာလို့ငါတို့ရေးခါမပေးတာလဲရွာသားတွေကနော်ပါစပါစပြောကြတော့ငါတို့ပြောင်းတော်ရီတက်ပြီးတဲ့ဝါရီတက်ပြီးတဲ့ကြိုက်တက်ပြီးတဲ့ကြိုက်တို့ပြောဘာသာမြတ်မှာပြောတယ်သူတို့ပြောတာတခုမှမပြောဘူးအစင်တရားအောင်လည်းပြောပြတယ်မဟုတ်ပါဘူးသူတို့ကအာနေလို့ပါသူတို့ကအစင်မပြေလို့ပါပြောပြတဲ့ခါမှာဘာသာပြန်ကောင်းသွားတဲ့ခါမှာသူတို့ဘလောက်ပဲပောက်ကွဲပြီးဘာတွေပြောပြောသူတို့ကိုဂျပန်တွေကဘာမှမလုပ်ဘူးနားလေပြုံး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 နဲ့သူပြန်သွားကြတကယ်တော့သူတို့ကပောက်ကွဲနေကြတာဂျားမှာရှိတဲ့အာမခံဘာသာပြန်စကားပြန်ကအခရာကြတော့ပြည်ဒီနေ့ဘုရားစီကျွန်တော်ချင်းကတဲ့ခါမှာလဲကျွန်တော်ပြောခြင်းကပြောနေတယ်မဟုတ်အခုဒီနေ့ဘုရားခင်ဟိုဟာလိုတယ်ဒီဟာလိုတယ်ဟိုဟာလှုပ်ခြင်းနဲ့ဒီဟာဖြစ်ခြင်းနဲ့ကျွန်တော်ပြောကြတယ်ဒါဘုရားနားထဲကိုအဲ့လိုရောက်တယ်ဆိုရင်တော့ဘုရားပြီးမှာမဟုတ်ဘူးဒါပေမဲ့ဘုရားကနားထဲကိုရောက်ဖို့အတွက်ယေရှုခရစ်တော်ဘုရားကကျွန်တော်ကြားထဲကအာမခံပေးတယ်အော် तू ပြောခြင်းနာကဒါဖြစ်ပါတယ်အရှုပ်စကားမပြောတတ်ဘူးလေစကားပြောရင်ဘူးနဲ့ပေါက်ပြောတဲ့လူရှိတယ်ဒါပေမဲ့ကြားထဲတော့ကမဟုတ်ဘူးတကယ်တော့ तू ပြောချင်တာကဒီလိုဒီလိုဆိုပြောပြတဲ့ခါမှာနားကြားတဲ့သူကအစင်ပြေသွားတယ်တိုက်ရိုက်ပြောခိုင်းကြည့်ပါလားရန်နေထဖြစ်တော့မှာဟုတ်တယ်မလားဆိုတော့ဒီနေ့ဒီတိုင်းပဲဖျားစီကိုချင်းကတ်တဲ့ခါမှာလည်းကျွန်တော်အသက်တာမှာအရေးကြီးတာကဂျားမှာအာမခံပြီးတဲ့ယေရှုခရစ်တော်အားဖြင့်ပဲကြောင်းနေမှာဖြစ်တယ်ကျမ်းစာတော်ပဲဟေဘရဩရစာအခန်းကြီး၄ဟေဘရဩရစာအခန်းကြီး၄အခန်းငယ်14ကနေ16ဖြစ်တယ်တွေ့ရဆိုဖတ်ရအောင်ယခုမူကားကောင်းကင်ပုံသေးတို့ကြွဝင်တော်မူသောရှဘရိတ်မင်းကြီးတည်ဟူသောဖျားကြီးသားတော်ယေရှုသည်မတော်၌ရှဘရိတ်မင်းဖြစ်တော်မူသောကြောင့်
ငါတို့ဒီဝန်ခံခဲ့ပြီးသောအရာ၌တည်ကြည်ကြကုန်ငါတို့ရှိခိုးမိပြီးငါတို့ခံရသောဆင်းရဲဒုက္ခများကြောင့်မချင်းလာနိုင်သောသူမဟုတ်ငါတို့ခံရသည့်ဤသူအမျိုးမျိုးသောဆုံးစံနောက်ဆက်ခြင်းကိုခံဘူးသောဖြစ်တော်မူ၏တို့ရရင်ဒုစရဖြစ်နေကဲလို့တော်မူ၏တို့ကြောင့်ငါတို့ဒီတနာခြင်းကုနာတော်ကို၎င်းတော်လျော်သောမားစခြင်းကျေးဇူးတော်ကို၎င်းကံရမြေကြောင့်ရဲရင်သောစိတ်နှင့်ယေရှုပြည်တော်တို့တုံးပင်ရှင်းကပ်ကြကုန်အာမင်ဒီဘုရားသခင်ရဲ့ပြည်တော်ချစ်ဖို့တိုက်ရိုက်တုံးပင်ရှင်းကပ်နိုင်ဖို့ကယေရှုခရစ်တော်လို့ရတယ်ယေရှုခရစ်တော်ကျွန်တော်တို့ကိုစာနာပေးတဲ့ယေရှုကတဆင့်ကျွန်တော်ကရှင်းကပ်မယ်လို့ကျမ်းစာမှာပြောတယ်ဒီနေ့ကျွန်တော်ဘုရားသခင်ကျွန်တော်လောကမှာနေတဲ့အခါမှာမှားကြတယ်ကောင်းတာမလုပ်နိုင်ဘူးတိတိနဲ့ကျွန်တော်တို့လုတ်မားတာတွေရှိတယ်ဒါတွေအားလုံးကိုဘုရားရှိခိုးမှာဤတိုင်းခမဲတော်ဘုရားခင်ရှိခိုးမှာအပြစ်လွတ်ဖို့အတွက်ဂျားဝင်ပြန်ပြေးပြီးနေတဲ့ယေဘုယျမင်းကြီးကဘာလို့လဲယေရှုခရစ်တော်ဖြစ်တယ်ဒါပေမဲ့ယေရှုခရစ်တော်မပါဘဲနဲ့ကျွန်တော်ဘာမှလုပ်လို့မရဘူးတကယ်တော့ခရစ်ယာန်ပြောဖြစ်လာပြီဆိုနေတိုင်းလုတ်ခြင်းဟာလုတ်ခြင်းဟာလုတ်မားခြင်းဟာမားနေပြီမဲ့အဲ့ဒီအမားတွေတကယ်လက်တွေ့အကျိုးတရားမှုမရှိအောင်ဂျားမှာပြန်ပြေးပြီးနေတာကယေရှုခရစ်တော်ဖြစ်တယ်အာမင်အောက်မှာဆက်ဖတ်ရအောင်နော်အခန်းကြီးခုနှစ်ကိုဆက်ဖတ်ရအောင်ဒီပြောရစာအခန်းကြီးခုနှစ်အခန်းငယ်25တရွတ်လှန်လိုက်မယ်ဒီပြောရစာအခန်းကြီးခုနှစ်အခန်းငယ်25တွေ့ရင်ဖတ်ရအောင်ဘုရားအခြေသူသည်ယေရှုခရစ်အားဖြင့်တရားနှင့်ဉာဏ်တော်ကိုသိတတ်ကြ၏ထိုသူတို့၏အမှုကိုကိုယ်တော်သည်စောင့်လျက်ကာလအစဉ်သက်ရှင်သောကြောင့်သူတို့ကိုအစဉ်ကယ်တင်ခြင်းကတတ်နိုင်လိမ့်မည်အမေတော့ဆိုတော့လောကမှာရှိတဲ့အမှုတွေကတရားသူကြီးပြောင်းသွားရင်အမှုပြောင်းသွားတယ်ရှင်းနေပြောင်းသွားရင်အမှုပြောင်းသွားတချို့တရားမမှုတွေကနော်ဟုတ်အဖိုးလက်ထက်တုန်းကရင်ဆိုင်တဲ့အမှုကမြေးလက်ထက်တိမပြီးတာရှိတယ်မြေးလက်ထက်တဲ့ခါမှာဟိုးအရင်တော့သူ့အဖိုးလက်ထက်တုန်းကဆင်ခဲ့တဲ့တရားသူကြီးတည်သွားပြီဆိုတော့အမှုကလည်းနည်းနည်းလေးချော်သွားပြီသူသားလည်းသူ့မြေးတော့ခါပြောင်းသွားတယ်ဒါပေမဲ့ကျမ်းစာမှာပြောတာကကျွန်တော်တို့ဘုရားရှိမှာတဲ့အမြဲတမ်းစိတ်ချနေတဲ့အရာပါလို့ဆိုဘုရားကယေရှုခရစ်တော်ကဘယ်တော့မှမပြောင်းလဲဘူးလို့ပြောတယ်။ဟိုကျွန်တော်တို့လွန်ခဲ့တဲ့နှစ်ပေါင်း10နှစ်လောက်ကလုပ်ခဲ့တဲ့အပြစ်တွေလည်းယေရှုခရစ်တော်မှာမှတ်တမ်းရှိတယ်။သူဖြေရှင်းနိုင်တယ်။ကျွန်တော်အဖိုးလက်ထက်တုန်းကဖြစ်ခဲ့တဲ့အရာတွေလည်းဖြေရှင်းပြီးသားဖြစ်တယ်။ဆိုတော့သူကခေတ်အဆက်ဆက်လူသားခေတ်ပြောင်းသွားတာဖခင်မှာခေတ်ဆိုတာမရှိဘူး။ဟိုယေရှုခရစ်တော်ကခေတ်အဆက်ဆက်ကျွန်တော်တို့အာမခံအနေနဲ့ယက်တီပေးရတော့သူဖြစ်တဲ့တကြောင်မလို့ကျွန်တော်တို့ကဖခင်ရှိကိုရင်းဝန်းစွာနဲ့တွန်းဝင်ချစ်ကပ်နိုင်တယ်။ဒါကြောင့်မလို့ကျွန်တော်တို့ဖခင်ကကျွန်တော်ဘက်မှာရှိနေရသားနဲ့ဘာကြောင့်ကျွန်တော်ဘက်ကဘုရားနဲ့မရက်တီရှင်းတာလဲမိဘရှိတာကိုကိုရန်ကောင်းနေတဲ့အာမခံကြီးရှိနေပါရက်နဲ့အဲ့အာမခံကြီးကိုလုံးဝငြိမ်းမဆိုင်ဘူးဆိုရင်ကျွန်တော်တော့မိုက်တာကျွန်တော်ဘက်ရှိတယ်ဘုရားကကျွန်တော်ကိုကောင်းနေတကယ်ပဲခမဲတော်ဘုရားတကယ်ရှေ့မှောက်မှာအပြစ်ဒဏ်စီရင်ခြင်းမခံရဖို့အတွက်ကျွန်တော်ဘီးနားမှာအမြဲတမ်းအီမာနွေလဘုရားဖြစ်တဲ့ယေရှုခရစ်တော်ဘုရားကရက်တီပေးနေတယ်ကျွန်တော်စကားပြောတာကိုစောင့်နေတယ်ကျွန်တော်တို့ရဲ့ခံစားချက်တွေကိုသိတယ်ကျွန်တော်တို့ဘလို့ဖြစ်ချင်လဲဆိုတာသိပြီးနားလည်ပေးပြီးကျွန်တော်တို့လက်တွဲပြီးသွားချင်ပါတယ်လို့ကျမ်းစာကပြောပေမယ့်ကျွန်တော်ဒီနေ့ဒီရှိမှန်းတော့မသိဘူးကျူးမဆိုင်ဘူးဆိုကျွန်တော်တို့လောက်မိုက်မဲသောသူရှိမှာမဟုတ်ဘူးလောကကြီးတချို့သောသူတွေကမသိလို့ထားပါတော့သိပြီးရဲ့သားနဲ့ဆက်ပြီးတော့မှဖခင်ကိုမဖတ်ရမ်းဘူးဆိုကျွန်တော်လောက်အားလည်းသူရှိတော်တော်မို့ဒီနေ့ကျွန်တော်တတ်တာဖခင်နဲ့ယင်းဒီတွန့်မှုအတွက်ဖခင်ဘလောက်ကောင်းတယ်လဲကျွန်တော်သိပြီဆိုရင်ဘာဖြစ်ဖို့လို့လဲဖခင်နဲ့တွားဖို့အရေးကြီးပါတယ်ယူကြည့်ပါအဲ့တော့ကျမ်းစာထဲမှာဖခင်နဲ့တွားခဲ့တယ်လေတတ်တာကြည့်အောင်ကျွန်တော်တို့အတ္တတာမှာဘယ်လိုတွားမလဲဆိုကြည့်အောင်ကပ္ပောင်းကျမ်းကိုကြည့်အောင်နော်ကပ္ပောင်းကျမ်းခန်းကြီးငါအခန်းငယ်21ကနေ22လေးတွင်ဖတ်ရအောင်အင်းတော့ဒီအသက်ဆောက်ရငါနဲ့ရှိတော့ဒါမတုရှလောက်ကိုရင်းလေးဤမတုရှလတော်နေတော့နောက်ဤတော့ဒီအနည်း300ပတ်လုံးဖခင်ခင်နေအတူတွားလာပြီသားသမီးများကိုယဉ်လေဤတော့အကုန်နှစ်ပေါင်း365နှစ်တည်ဤတော့ဒီဖခင်ခင်နေအတူတွားလာပြီနောက်တစ်ပတ်သူဒီမရှိเจ้าသူကဖခင်ခင်တင်းတော်မူသောเจ้าတည်ဟုတ်ပြီဆိုတော့ဤတော့ကြားဘူးလားဤတော့ရဲ့သားမတုရှလဆိုတာကဘာပေါ်မှာအသက်ရှည်ဆုံးသောပုဂ္ဂိုလ်ဖြစ်တယ်သူက969နှစ်အသက်ရှင်နေအင်းနောက်ကထူးခြားတာပါဘာလို့လဲဆိုအခုကျွန်တော်ဖတ်သွားတဲ့ထဲမှာမတွေ့ရလားအင်းနောက်အသက်65နှစ်မှာစပြီးသူဘုရားကိုတည်65နှစ်မှာစပြီးဆိုနှစ်ပေါင်း365နှစ်သူလောကကြီးမှာအသက်ရှင်နေတယ်ဒါပေမဲ့65နှစ်ဘုရားကိုတည်တဲ့နေ့ကစပြီးတော့မှ
လောကကြီးမှာ तू ရှိတဲ့360နဲ့နှစ်ပေါင်း300လုံးလုံးပေါ့နော် तू လောကကြီးမှာမရှိတော့အချိန်ကာလတစ်လျှောက်လုံးမှာ तू ကဖရာသခင်နဲ့ဘာပြောလဲအတူသွားလာအတူသွားတယ်ဆိုတော့ပါလေကြာအတူသွားလာတယ်အတူသွားလာပြီအတူသွားလာပြီအာမင်လို့တော့ဟပ်လိုက်တယ်အတူသွားလာပြီဆိုတော့ပါလေကျွန်တော်အတူသွားလာနိုင်တဲ့သူရှိလားကျွန်တော်နဲ့တူသွားလဲလို့ရှိလားလောကမှာမရှိဘူးသားသမီးတွေနဲ့အတူရှိတယ်ဆိုရင်တော့သားသမီးတွေဘယ်နေရာမှာခွဲသွားလဲနော်အပေါ့လေးသွားရမယ်ဆိုတော့တကားပိတ်ပြီးတော့မှခွဲသွားရပြီ तू မသွားလို့မရဘူးနော်ရေချိုးတော့မဆိုသွားရပြီဟင်းချက်တော့မှသားသမီးတွေမရှိတော့ဘူးဘေးနားမှာဆိုလိုတာဘေးနားလေးမှာအမြဲတမ်းအတူသွားလာတာပေါ့ပြောတာဖြစ်တယ်လူဆိုတာအတူမရှိနိုင်ဘူးဘယ်တော့မှကြီးစားဘွားလုံးကတော့ကျွန်တော်တို့เนาะတည်လဲတည်ပါမယ်ထိုင်လဲထိုင်ပါမယ်เนาะဆူခင်းလဲလဲအတူရှောက်မယ်ပန်းခင်းလဲဆိုတော့မပြောနဲ့အဲဒါပြီမယ်เนาะဒါကအဲ့ဒါကဖွင့်ရတဲ့စာပဲဖြစ်တယ်လက်တွေ့မှာဘူးရှိတော့မမရှိဘူးเนาะဘွားလောကရန်ဟိုအတူတူကကြံ့ကြံ့ခံပြီးတော့မှရုန်းကန်တဲ့မိသားစုတွေလည်းရှိပါလင်မယားတွေလည်းရှိပါတယ်ခေါင်းလမ်းမပြောနဲ့เนาะဘာမှမဟုတ်တဲ့ကိစ္စလေးနဲ့စကားကြီးကစများလာတယ်မရေရောတော့ကျွန်တော်တို့ပြောနေတဲ့ကိစ္စတခုရှိတယ်ဘာမှမဟုတ်တဲ့သွားတိုက်စီးရင်းချင်းတဲ့ကိစ္စနဲ့စကားများလာတယ်เนาะကြီးစားတော့အစဉ်ပြေနေတာပဲဒါမဲ့လင်မယားလည်းဖြစ်တယ်ပြည့်နောက်နေမနဲ့အိယာထတာနဲ့မိမနေ့သွားတဲ့စေဘာလို့အောက်ကစတင်တာအပေါ်ကညံ့ရမှာအဲဖြစ်လာတယ်ဘယ်ကစဖြစ်လဲဘာမှမဟုတ်တဲ့ကိစ္စတွေကစပြီးစကားများဖြစ်တာငါတို့ငငယ်လေးကလေးညစ်တာအောက်ကနေစညစ်တာအိမ်မှာလည်းမဟုတ်ဘူးငါတို့အိမ်မှာအမြဲတမ်းဘွားပဲညစ်တာဒီရမ်းမဲ့ဘွားညစ်လိုက်တာမဟုတ်ဘူးဒီအိမ်ရောက်ပြီဆိုရင်အောက်ကစညစ်ရမယ်အင်းနော်မမမဟုတ်တဲ့သွားလိုက်စီးလေးညစ်တာစပြီးစကားများဖို့ဖြစ်လာတယ်ဒါတိတိလေးပဲရှိတယ်နော်ဆိုတော့နောက်ခံမတူတဲ့အရာလေးတွေကြုံလာတဲ့ခါမှာပြောတဲ့ချောင်းလန်းနေစူးခန်းလန်းနေပြောက်သွားမှမသိဘူးနော်ဆိုတော့စူးတော့မနေရသေးဘူးသွားလိုက်စီးလေးညစ်တာလည်းစပြီးစကားများဖို့ဖြစ်လာဆိုတော့လူဆိုတာကဘယ်တော့မှကျွန်တော်တို့အတူတူကသွားလာဖို့မဖြစ်နိုင်ဘူးဘလောက်ချစ်ပါလေပြောပါတကယ်လူဆိုတာကိုယ့်ကိုအချစ်ဆုံးပဲမိမကိုချစ်တယ်ယောက်ျားချစ်တယ်ဟိုပြစ်တယ်နှောင်းကအသက်ပဲသိခံတော့ဘာညာပြောမလုံးဝမလုံးနဲ့မိမကိုလို့လိုက်နေဘာညာအပလာလားနော်တကယ်ဖြစ်ကြည့်ပါလားကိုအရင်ဆက်ပြေးတာကိုအသက်ကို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 လုံခြုံဖို့အတွက်အရေးကြီးတဲ့အရာကိုအရင်ဆက်လုပ်တာလူဖြစ်တယ်ဆိုတော့ဘုရားကတော့လည်းမဟုတ်ဘူးကျွန်တော်လည်းအစင်မပြတ်အတူရှိမယ်ဘုရားလို့ပြောတဲ့အတိုင်းပဲကျမ်းစာမှာပြောတယ်အင်းတော့ကတဲ့ဖယားနဲ့သူသွားလာတစ်ပေါင်းဘယ်လောက်လဲ300နှစ်ပေါင်း300လုံးလုံးနော်ဖယားနဲ့သူသွားလာတယ်ဒီကျွန်တော်ဖယားနဲ့ဘယ်လောက်သွားလာပြီလဲတနာကြီးလောက်သွားတယ်ဆိုတော့တော်တော်လေးကျွန်တော်ချီးကျူးဖို့ကောင်းတယ်ပြီနော်အနိုင်တော့ဖယားခင်ကျွန်တော်တူရှိပဲကျေးဇူးတင်နေနော်မမေ့မလျော့နော်အမမေ့မလျော့မှာဖယားနဲ့သူသွားလာတာဖြစ်မှာသွားလာတယ်လုံနေဖယားခင်ဒီနေ့အလုံးကတော့တော်တော်ပင်မနဲ့ကိုဒါမှလည်းကိုတော့ကျေးဇူးတင်နေဖယားနဲ့စကားပြောတယ်ဘုရားကနဝင်းညင်ဘုရားဖြစ်တယ်နော်မမြာကိုပြောနေလို့ရတယ်ဘုရားကကျေးဇူးတင်ဘုရားတနေ့လီးနေနော်ကိုရောထိုင်မဲ့ကိုရောနေနေမကုအဲနော်တနေ့ခေါင်းရှုပ်တယ်ကိုရောရေဒီကိစ္စကိုရောဘယ်လိုလုပ်အောင်လဲစကားပြောပါဘုရားနဲ့ဒါကဘုရားနဲ့တွားလာခြင်းအရကိုဖြစ်တယ်ဘုရားကမေဘုရားကပြန်ပြောလိုက်မယ်ပြောပြောချင်းတော့ဘယ်လိုမှနားမလည်ဘူးလေကျွန်တော်ကလေးကြီးစကားဆပြောတဲ့ချိန်မှာနားလည်လားတတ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 တဒါအမေကနားလဲတယ်။အော်တတတတဆိုတူဟာလုတ်ချင်တာနားလဲတယ်။ကြာကြာလေး communicate စကားပြောတာများလာရင် तू ပြောနေတာကိုနားလဲတယ်။နော်ကျွန်တော်တစ်ခေါက်တွေ့ဘူးတယ်မြန်မာပြည်မှာတော့အာအာအာဆိုတော့သူတို့လည်းအကျွန်တော်မှသူစကားမပြောတတ်ဘူး။ဘာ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  तू ပြောတာတခုမှနားနားမလဲဘူး။ဒါပေမဲ့ तू နဲ့အတူတူနေတဲ့သူ့အမေကနားလဲတယ်။ဟေးဘာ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 အော် तू ဟိုဟိုဟုတ်ပြီဟုတ်ပြီလုတ်ပြလိုက်တယ်။အေးဘာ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 ဆိုတခုလုပ်ပြလိုက်တယ်ဘာတော်လို့ဆိုလို့ရှင်ယင်းဤဆက်ဆံခြင်းကများလာတဲ့ခါမှာ तू ဘာဖြစ်ချင်လဲဘာလုပ်ချင်လဲဆိုတာကို तू နဲ့အတူယင်းဤနဲ့ तू ကတိသွားတယ်ဘာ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 ဆိုအော်အိမ်သာတက်ချင်တယ်ခါခေါ်သွားတယ်ကျောင်းဆိုဆိုဘာဘာပြောရလဲဖြစ်နေမှာဖြစ်တယ်เนาะဒါမဲ့လည်းဆိုတဲ့သဘောဖယားနဲ့လည်းအတူယင်းဤသွားလာလို့ရှင်ဖယားသဘောကိုနားလည်လာမှာဖြစ်တယ်ဆက်ဆောက်ဆုံးချင်းတော့ကိုပဲပြောနေတာဖြစ်နေတယ်ဟုတ်ကဲ့ဒီနေ့တော့ဒီတော့ပူရနော်ဒီလိုရိပ်ပင်ကောင်းပါပဲကိုတော့ဒီနေ့တော့တတရာရှိတယ်စမ်းတယ်ကျွန်တော်ပြောနေပြောနေပြောနေနဲ့ဖြစ်ဖြစ်နဲ့ဘုရားခင်ကဝิญဉ်သေးကလည်းကျွန်တော်ကိုပြန်ပြောလာတာကိုအဖြစ်ဖြစ်နဲ့နားတယ်ပါလေငါပဲပြောနေတာပဲဆိုပြီးနားလိုက်မယ်ဆိုတော့ဘုရားစကားပြောတယ်ဘယ်တော့မှကျွန်တော်ကြားမဟုတ်ဘူး
ခဏပြောသလိုပဲအပေါ်ပေါ်ပေါ်ဆိုတာကအပေါ်ပေါ်ပေါ်ပဲဖြစ်မှာပဲဒါပေမဲ့လေကြာကြာလေးနဲ့သူ့နဲ့ဂျင်းကြီးလာတဲ့ခါမှာသူဘာပြောချင်တာလဲဆိုတော့ကျွန်တော်သိတာဒါလူလူချင်းတော့ငါဖမ်းလို့ရတာပေါ့နော်သူ့ရဲ့သဘောသူဘာပေါ့ဖះသဘောလည်းဒီတိုင်းပါပဲဖះကအယံမြင့်ပြတ်တယ်လေဖះပြောတာတို့ကျွန်တော်ကြားနိုင်မလဲဒါပေမဲ့ကြားနိုင်တဲ့နီလန်းရှိပါတယ်ဖះနဲ့မြန်ပြောပါမြန်တော့ပါအဲ့ခါမှာဖះစကားကိုကျွန်တော်သိတာလေသိလာတဲ့အခါမှာဒုတိယပိုင်းနေနဲ့လှုပ်ထုတ်လဲလို့ပါတယ်ဖះစကားပြောတာသိလာသိပါတယ်ဒါမလှုပ်ဘူးဆိုရင်လေကျွန်တော်တို့ဖះသခင်နဲ့အတူတွားလာခြင်းဆိုရဲအိနောက်တတ်တာပြီးတော့မှဖြစ်မှာမဟုတ်ဘူးအဲ့တော့ဘုရားသခင်နဲ့နှစ်ပေါင်း300အတူသွာလာဤဆိုတာကစကလုံးကတကြောင်းနဲ့ပဲဒါနေတဲ့သူဘုရားနဲ့သူသွာနေတာသူခေခါတော့ဘုရားကိုတည်တော့သူမရှိဘူးမရှိဘူးသူကတော့အားလုံးဝိုင်းကြည့်တော့အယူလိုပဲထင်ပါပဲဒါနဲ့သူ့ရဲ့ဆက်သွယ်ခြင်းသူ့ Wi-Fi ကဘယ်သူလဲဘုရားနဲ့သူနဲ့မိနေတာနှစ်ယောက်တည်းမိနေတာစကားပြောနေတယ်သွာနေတယ်လာနေတယ်နောက်ဆုံးမှာဘုရားသခင်ကတခြားသောဘုရားကိုရှာတော့သူကြီးမရှိတော့တဲ့ခါမှာအင်းတော့ကိုဘုရားကအရှင်နဲ့လက်ချီဆောင်သွားတာလောကမှာအင်းတော့မရှိတော့ဘူးအင်းတော့ရဲ့တင်ကြိုင်ကိုရှာလို့မရတော့ဘူးဘုရားနဲ့သွားလာပြီးတော့မှအရန်ယင်းကြီးကျောင်းဝင်တဲ့ကောင်ဘုရားကင်ကသူ့ကိုပေချင်းဆိုတာသူ့ကိုပြီးမကြုံတော့အင်းတော့ကအရှင်နဲ့လက်ဘုရားချီဆောင်သွားတယ်လို့ကျမ်းစာမှာပြောတယ်ဒီကျောင်းအင်းတော့လည်းအရန်ဖြစ်ချင်တယ်ကိုတော့ကျွန်တော်မသိချင်ဘူးတော့တခါလည်းအရှင်နဲ့ဖီးဒါကဘလောက်ကောင်းမလဲတခါမှလည်းဘုရားနဲ့စကားမပြောဘူးဆိုရင်တော့ကျွန်တော်တို့ဘဝတွေကတော့เนาะဟာတာတွေပဲဖြစ်နေလိမ့်မယ်နီးလည်းနီးခြင်းနဲ့နီးဖို့လည်းမကြိုးစားဘူးစကားလည်းမပြောဘူးဒါပေမဲ့ဖခင်ရဲ့လူတွေလို့တော့ကျွန်တော်ဖြစ်ခြင်းလေဆိုရင်ကျွန်တော်ဘဝတွေပြင်ဖို့ဖြစ်ပါတယ်เนาะဆိုတော့ကျွန်တော်ဘလောက်ရင်းနှီးကြွမ်းဝင်သွားပြီလဲနားလေသွားဖို့နားလေပြီးတော့မှသဘောပေါက်တဲ့ဒီဖခင်ရဲ့ရင်းနှီးကြွမ်းဝင်ခြင်းဒီဆောက်ဖို့ဖြစ်တယ်ဆိုတော့အေးနောက်ရက်တတားအဖြစ်ကျွန်တော်တွေ့ရတယ်နောက်ကျမတို့ဖက်အောင်ကပောင်းချမ်းခန်းကြီး6เนาะတရက်လန်လန်ရတယ်လန်စရာမလို့เนาะတချို့ဆောက်တွေကကပောက်ချခန်းကြီးကြောင့်ခန်းငယ်ကိုကနေကြည့်တဲ့ခါမှာဘု து ကြောင့်ကိုတွေ့ရလဲဆိုတော့နော်အေးကြောင့်ဖြစ်တယ်ခန်းငယ်ကိုကိုဖတ်ရအောင်နော်နော်အေးတော့ပတိမူကနော်အေးဒီဖြောင်းပတ်တော်သူမိမိမျိုး၌စုံလင်တော်သူဖြစ်ဘုရားခင်နဲ့အတူတွားလာပြီပါပါတဲ့လေဘုရားခင်နဲ့အတူတွားလာပြီတွားတယ်လာတယ်ဟောမြန်မာစကားရင်ကောင်းတယ်တွားလာပြီတွားတယ်တွားတဲ့ခါမှာဘုရားနဲ့တွားတယ်လာတဲ့ခါမှာလည်းကျန်တာကျွန်တော်တို့ကဘာဖြစ်လဲသွားတဲ့အခါမှာတော့ဘုရားနဲ့သွားတယ်လာလို့ရှိရင်ဘုရားမပါတော့ဘူးတခြားတယောက်နဲ့ပြန်လာလာတတ်တယ်သွားလာခြင်းမှာလည်းဘုရားနဲ့အတူရှိနေဖို့အရင်ရည်ကြီးပါတယ်နောအေးအသက်တာမှာဒီအရာကိုတွေ့ရတယ်ဘုရားနဲ့အတူသွားလာခြင်းကိုတွေ့ရသွားတယ်လာတယ်သွားတယ်လာတယ်ဘုရားနဲ့အတူသွားဒါပေမဲ့နောအေးခေတ်မှာသက်ဝင်းခြင်းမှာအားလုံးသောသူတွေကဘုရားကိုမသိကြဘူးဒီကျွန်တော်ပတ်ဝန်းကျင်မှာမြင်နေရတဲ့သူတွေလိုပဲဖြစ်တယ်ဖယားနဲ့အတူသွားလာဖို့ကကျွန်တော်တို့ဘဝမှာ sacrifice လုပ်ရတယ်ရှိတယ်လုပ်ရတယ်ရှိတယ်ကျွန်တော်တို့လုပ်ချင်နေတဲ့ဆန္ဒတွေကိုတတ်လိုက်ရတယ်노အေးပတ်ဝန်းကျင်ကိုသူကြည့်တဲ့အခါမှာလူတွေအားလုံးကတောက်စားနေတယ်မူးယစ်နေတယ်ပျော်ပါနေတယ်လုပ်ချင်တာစိတ်ထဲမှာစမ်းစာမပြောစိတ်ထဲမှာကိုယ်စိတ်ထဲမှာရှိတဲ့အတိုင်းလူတွေကလုပ်ကြတယ်လို့စမ်းစာမပြောကျွန်တော်တို့လည်းတစ်ခါကျစိတ်ထဲမှာရှိတယ်လို့ကများရတော့ပတ်ဝန်းကျင်ကဘာဖြစ်နေလဲဆိုတာတစ်ခါကျဘယ်လိုမဆိုင်ဘူးကိုယ်စိတ်ထဲမှာရှိတဲ့အတိုင်းပဲလုပ်လိုက်တယ်။ကိုယ်စိတ်ထဲမှာရှိတဲ့အတိုင်းပဲအသက်ရှင်လိုက်တယ်။ပဝန်းကျင်ကပြောရင်လည်းနားပိတ်ထားတယ်။ No A အတ္တတံမှာဘာတွေ့ရလဲဆို No A No A ရဲ့အတ္တတံမှာဖယားသခင်နဲ့အတူသွားလာလို့ပြောတဲ့အခါမှာသူ့ပဝန်းကျင်မှာရှိတဲ့အခြေအနေအားလုံးကိုသူကဒီမဆိုင်တော့ဖယားပဲ။ဒီကျွန်တော်ဖယားနဲ့သွားလာတဲ့အခါမှာကျွန်တော်တို့ပဝန်းကျင်မှာရှိတဲ့အရာတွေကျွန်တော်တို့ရဲ့အခြေအနေတွေကျွန်တော်တို့ရဲ့ဆန္ဒတွေကျွန်တော်တတ်မှတ်ခြင်းတွေကိုရည်လူရှိရတဲ့အပိုင်းတွေအများကြီးရှိတာအဲ့ဒါမရှိဘဲနဲ့ဘုရားနဲ့သွားလဲဆိုတော့ဖြစ်နေတယ်မိမယူတော့မယ်ဆိုလို့ရှိရင်ကျွန်တော်ယူစားဟောင်းတွေကိုဖျက်ရတယ်ယောက်ျားယူတော့မယ်ဆိုရင်ယူစားဟောင်းတွေကိုဖျက်ရတယ်မိမလည်းယူမယ်ယူစားဟောင်းလေးလည်းပခုံးလေးတော့ဖတ်ခြင်းနဲ့တစ်ခေါက်တော့အာဘွားပေးခြင်းနဲ့မရဘူးဟုတ်တယ်မလားဘယ်လင်မယားကလက်ခံမလဲမျိုးသမီးတို့မိမယ်ကိုယောက်ျားနော်ကိုနဲ့လက်ယူထားတဲ့သူ့ရီစာဟောင်းနေလဲသူအဲနဲ့တွေ့ချင်တယ်ပြောရဆိုလက်ခံခွင့်ပြုမလားသဘောထားကြည့်လိုက်လေရမလားယောက်ျားတွေရောရမလားကိုမိမလေးသူနော်ကိုနဲ့မရခင်ပါရဲ့ချစ်ခဲ့တဲ့တယောက်ကအရန်ဟိုအရန်ဟိုနော်သူစိတ်ထဲမှာဆွဲလန်းနေတော့
တပတ်တစ်ခေါက်တော့ပြီးတွေ့ခိုင်းလိုက်ပြီရမလားရမလားမရဘူးဟာတော့ပြက်ပြက်တက်ထွက်လာမယ်မရဘူးလူလူချင်းတော့မရဘူးဒါပေမဲ့ကျွန်တော်တို့ဘဝမှာဖျားကိုရွေးချယ်လာတဲ့အခါမှာဖျားဘက်ကိုမင်္ဂလာဆောင်လိုက်တာတကယ်တော့လောကနဲ့ဆိုင်နေရတယ်ဘာဖြစ်လဲနာမည်ပဲမင်္ဂလာဆောင်လာဒါပေမဲ့တစ်ချိန်လုံးလူနဲ့ပဲရှိနေတယ်ရည်စားဟောင်းနဲ့ပဲရှိနေတယ်အဲ့ဒါဆိုရင်တော့ကျွန်တော်တို့လက်ထပ်ထားပြီမဲ့ကျွန်တော်တို့ရဲ့အသက်ရှင်ခြင်းသည်ပေါက်ပြန်နေသောလက္ခဏာဖြစ်နေတာနာမည်ကတော့သူနဲ့အိမ်ထောင်ကျတယ်ပေါ့လေဒါပေမဲ့လက်တွေ့အပြင်မှာတွေးနေတာကသူ့မိမနဲ့မဟုတ်ဘူးဖြစ်နေတယ်ဆိုရင်ကျွန်တော်ဘဝကကျွန်တော်အသက်ရှင်ခြင်းကဒီလိုဖြစ်နေတာဒီကျွန်တော်ဖခင်နဲ့ချက်နှမ်းဖို့ဖခင်နဲ့သွာလာဖို့ရွေးချယ်တယ်ဖခင်ကိုရွေးချယ်လိုက်ပြီဖခင်နဲ့ကျွန်တော်အတူရှိဖို့ဖြစ်သွားတယ်နာမည်ကတော့ဖခင်နဲ့သွာတယ်ခရစ်ယာန်ဖြစ်တယ်လို့ပြောပေမဲ့ကျွန်တော်အသက်ရှင်ခြင်းသည်ကြည်စားဟောင်းတည်တော့လောကအတိုင်းပဲလာပြီလောက်ွယ်ဆိုဘုံကြီးကြောင်းသွားရင်လည်းသွားခြင်းနဲ့ဘုပွဲဆိုရင်လည်းသွားခြင်းနဲ့ဘုကိစ္စဆိုရဲပါခြင်းနဲ့ဟိုယူဆဆိုရင်လည်းမစွန့်လို့ခြင်းဘူးကျွန်တော်ကြည့်နေတာ Facebook ထဲမှာเนาะချို့တွေဗိုက်ကြီးရဲ့ခါဘာလို့ရတယ်လဲအကျိတ်လေးချိတ်ထားရတယ်ခရိယန်တွေလည်းအကျိတ်ချိတ်ထားရတယ်တွေ့ရတယ်ဘာလို့ချိတ်တော့ကျောင်းဆံမှာပါလားနော်ဘောင်းမီကြွကြမှာဆိုလို့ဆိုတော့မျိုးပေါ့ဟုတ်တယ်မလားဘာမှမဟုတ်အကြည်ဒီချိတ်အယူဆတယ်အယူဆတယ်လက်ထပ်ထားတာကဖရားနဲ့အယူဆကတော့ရီစာဟောင်းရဲ့အယူဆနဲ့သွားနေတာလက်ထပ်ထားတာကတော့မိမနဲ့ဒါပေမဲ့ကျွန်တော်တို့စိတ်ဒီအားလုံးကရီစာဟောင်းထဲမှာပဲရှိနေသေးတဲ့ဘဝမျိုးဖြစ်တယ်မြင်အောင်ပြောတာဖြစ်တယ်နော်စိတ်ထဲမှာမြင်အောင်ပြောတာဖြစ်တယ်ကျွန်တော်တို့ရဲ့ဘဝတွေကျွန်တော်တို့ရဲ့အတ္တတွေဖရားရှိမှအဲ့လိုဖြစ်နေတာအားကြောင့်ကျမ်းစာကလူဒီဖောက်ပြန်တော့အမျိုးဖြစ်တယ်ဆိုတာပြောတာဖြစ်တယ်။မတုတ်တန်ကျမ်းမှာလည်းပြောတယ်နော်။သူကငယ်တော့အချိန်မှစ၍စိုးညစ်တော့သဘောရှိတယ်လို့ကျမ်းစာကပြောတယ်။ဒီကျွန်တော်ဘုရားမှာဒီတိုင်းပဲဖခင်နဲ့သွားခြင်းလေဆိုရင်ဖြဲရီစာဟောင်းတွေကိုဖြတ်ဖို့ဖြစ်တယ်။ဒီကြောင့်ဖြတ်ဖို့ဖြစ်တယ်။တကယ်မင်္ဂလာဆောင်လိုက်ဖို့စိတ်ကူးတွေကလုံးဝဆုံးသက်ချပြီဆိုရင်ထားလိုက်တော့ဘလောက်ပဲကိုယ့်ဘော်ကောင်းခဲ့တဲ့သူကြီးဖြစ်ပါစေဖြတ်။အဲ့ဒါမဟုတ်ဘဲနဲ့သွားလို့မရအောင်မိသားစုတိဆောက်လို့မရအောင်တိဆောက်တယ်ဆိုရင်ဖောက်ပြန်တော့မိသားစုဖြစ်လိမ့်မယ်ဒါတော့မိသားစုဖြစ်မှာမဟုတ်ဘူးဖြစ်တယ်ဒီကျွန်တော်ဖခင်နဲ့ရှောင်းလန်းဖို့ရွေးချယ်လိုက်တဲ့အခါမှာလည်းဒီတိုင်းပဲကျွန်တော်အရင်တုန်းကဘဝကဟာလေအရင်တုန်းကဖခင်ကိုမတိခင်တုန်းကရှိခဲ့တဲ့စဉ်းစားတွေးခေါ်ထားတဲ့အရာအားလုံးကဖြတ်တောက်ဖို့ဖြစ်တယ်နားလည်မလားမသိနော်ကျွန်တော်ဟိုပွဲဆိုလဲရောက်ခြင်းနဲ့ဟိုကိစ္စဆိုလဲပါခြင်းနဲ့တချို့ဆိုရှိပါလေဘီရင်လဲတွက်ခြင်းနဲ့ဘုရားကိုလည်းမေးခြင်းနဲ့ပရောဖက်လည်းမေးခြင်းနဲ့ဘီရင်လည်းမေးခြင်းတချို့ရှိတယ်။အော်တော့ဒီခုံးနေရင်လှုပ်လာပြီ။ဘာဖြစ်မလဲမသိဘူး။နည်းပါးတိတဲ့လူတွေမေးကြည့်အောင်။အုံမြခန်းနေလှုပ်တာဘာဘာဘာမဟုတ်တကယ်တော့အေးကြီးပြက်လို့သူရနေလှုပ်နေတာ။ဟာဒီနေ့တော့ဒုက္ခမတင်နဲ့။လက်ခွားရလာပြီငွေဝင်မယ်ထင်နေ။နော်တော်သေးတယ်မီးပူမကင်ပြီတော့။ခြေခွားရလာပြီခီးသွားတော့မယ်ထင်နေ။ဘာမှမဆိုင်ဘူး။ခန္ဓာကိုယ်မှာပြောင်းလဲနေတဲ့အရာတစ်ခုကြောင့်ဒီအရာတွေဖြစ်နေတာ။ဒါပေမဲ့ကျွန်တော်တို့အရင်ကရီစာဟောင်းပြောခဲ့တဲ့အရာပေါ့။ရီစာဟောင်းတုံသင်ခဲ့တဲ့အရာလေခေါင်းထဲမှာရှိတဲ့ကောင်။ဟိုကဖြစ်မလားမသိဘူးနော်။ဒီကဖြစ်မလား။တတတတတဆန်။အိမ်ပြောင်းနေကျွတ်ထုံးပြီဆိုရင်ဟာပတ်စံဝင်တော့မယ်တင်နေ။ပတ်စံဝင်တော့နော်။တောက်တဲ့အော်ပြီဆိုရင်ဟာဒုက္ခပဲ။ငှက်ဆိုးထုံးပြီဆိုရင်ဘာသူသိမလဲမသိဘူး။ဘာ၄လဲအရာတွေကကျွန်တော်တို့ဘဝဟောင်းကအရာတွေဖြစ်တယ်ဟိုရီစာဟောင်းလုံးကကျွန်တော်တို့ခေါင်းထဲကိုရိုက်ထည့်ထားတဲ့အရာဖြစ်တယ်ဒါတွေအားလုံးကဖြတ်တော့ဖို့ဖြစ်တယ်အဲ့ဒါမဖြတ်တော့ဘဲနဲ့ဘလို့မှကျွန်တော်တို့ဘဝတည်းကိုစလို့မရမရဘာလဲလဲဆိုရင်ဒီဘက်ကိုလာလိုက်ဒီဘက်ကိုပြန်သွားလိုက်ဒီဘက်ကိုပြန်လာလိုက်ဒီဘက်ကိုပြန်သွားလိုက်ဖြစ်နေမှာဖြစ်တယ်မင်္ဂလာလဲဆောင်လိုက်ပါလေဒါပေမဲ့ရီစာဟောင်းနဲ့လည်းပြန်ပြန်ပြီးတွေ့ချင်နေတဲ့စိတ်ဖြစ်နေတယ်ဆိုရင်ကျွန်တော်တို့ရဲ့ဝိညာဉ်ရာကတကယ့်ကိုဖျားရှိပါကျောင်းစရာကောင်းလိမ့်မယ်ဖြစ်တယ်နားလည်မယ်နော်ဆိုတော့ဖះနဲ့သွားမယ်လို့ကျွန်တော်ဆုံးဖြတ်တယ်ဖះနဲ့တကယ်ရှောက်လမ်းမယ်ဖះနဲ့ဇင်းဒီကျွမ်းဖို့ဆုံးဖြတ်ပြီဆိုရင်ကျွန်တော်ဘဝမှာဖြတ်တောက်ရမယ်အရာလေးတွေရှိပါတယ်ကျွန်တော်လှုပ်ချင်တာလေးတွေ၊ကင်ချင်တာလေးတွေ၊ဖြစ်ချင်တာလေးတွေကျွန်တော်တိတယ်မလုပ်နိုင်ဘူးဖះကိုပြောပါဖះခင်ဒီကိစ္စတော့တိနေတယ်ကျွန်တော်မလုပ်နိုင်ဘူးဖះခင်ကိုကြည့်ပါလှုပ်ချင်တဲ့အရာဖြတ်တောက်ခြင်းနဲ့စိတ်သဘောထားဖះခင်ထည့်ပေးပါလုပ်ဖို့ဖြစ်တယ်။န
နားလေထားတဲ့အရာတွေတိခဲ့တဲ့အရာတွေကျွန်တော်တို့ဘောမှာဘာမှတုံးမဝင်ဘူးနော်ဘာမှအကျိုးမရှိဘူးအဲ့ဒါလေးတွေအသက်တာမှာဆင်ခြင်လို့တော့နောအေးကဖခင်နဲ့တွေ့လာတဲ့အခါမှာသူ့ပတ်ဝန်းကျင်ကရတဲ့ယူမဆိုင်တော့အခိုင်အငါ20ကိုဖတ်ရအောင်ကပောက်ချန်ခန်းကြီး6အခိုင်အငါ20မှာထားတော်မူသည့်အတိုင်းနောအေးပြုဆိုဖခင်ကနောအေးကိုတခါမှမမြင်ဘူးတဲ့သင်္ဘောကိုစောက်ခိုင်းတယ်ဘုဒ္ဓနည်းကလည်းဆံမပြောပြီးသားဖြစ်တယ်ဆိုဖခင်ကနောအေးကိုတင်းမောဆောက်ခိုင်းတဲ့အခါမှာကျွန်တော်တို့မမြင်ဘူးသေးတဲ့အရာတခုကိုလောက်ခိုင်းတဲ့အခါမှာဖခင်ကပဲညွှန်ကြားလာဖြစ်တယ်နောအေးလက်ထက်တိခေါ်ပေါ်မှာမူးမယွာသေးဘူးတင်းမောဆိုတာမရှိဘူးသေးဘူးဘုရားကပြောတယ်နော်ဘယ်အသားကိုခုတ်ဘလောက်ကိုဖြက်ဘလောက်ကိုတိုင်းဘလို့ပုံစံလုပ်ဖခင်ကပြောတဲ့အခါမှာနောအေးကစဉ်းစားမှတော့တခါမှမလုပ်ဘူးတဲ့အရာတခုကိုဖခင်ကလောက်ခိုင်းနေဆိုတော့လုပ်ရင်ကောင်းမလားမလုပ်ရင်ကောင်းမလားတွေးဝင်မနေဘူးဖះပြောတော့တိုင်းမှာသူကသွားတယ်ဂေါဖရာတက်သားကိုရှာတယ်တိုင်းနေဖြတ်တယ်ဘလောက်တိုင်းတာတိသူတို့နော်လှုပ်ပြီးတော့မှတင်းမောကိုဆောက်တယ်ဖះသခင်မှားထားတဲ့အတိုင်းလုပ်တယ်ဒီနေ့ကျွန်တော်သက်တာမှာဖះနဲ့တကယ်ရှောက်မယ်ဆိုရင်ဖះမှားထားတဲ့အတိုင်းလုပ်ဖို့အရေးကြီးပါတယ်အာမင်မှားတော့မှားတော့ကိုရောကြီးမြေပြင်ခြေတွေကကိုရောပြောတာနဲ့မတူဘူးနဲ့ကျွန်တော်ဇောကတက်ချင်တယ်ကိုရောပြောတာကလွယ်တယ်လေဒါပေမဲ့လုံးလုံးစက်ပုံဝင်ချင်မှကြည့်လေကိုရောကျွန်တော်ဘယ်သူကူမလဲဘလို့လုံးမလဲတခေါတဘာရမှာဘုရားကိုစောရကမတက်ခဲ့ကိုရောပြောတာတော့ပြောတာဗောဒါပေမဲ့ကျွန်တော်အချိန်မီသားစုချင်းရကိုရောတိအတိုင်းပဲတနေ့လုံးမှတနေ့စားဘုရားကိုစောရကမတက်ဘုရားခင်မှားထားတဲ့အတိုင်းကိုပြည့်စုံလုပ်တယ်ဟိုကျမ်းစာကပြောဒီကျောတက်တာမှဉာဏ်ပါပဲဘုရားနဲ့တကယ်တွားလာတော့မယ်ဆိုရင်စင်ချင်းစင်လက်ဆိုတာကတကယ်တော့လေကျွန်တော်တို့ဘုရားခင်စီမှာရှေ့မှာတွားပြီးလို့ရတဲ့ကိစ္စမဟုတ်ဘူးလူလူချင်းကတော့စင်ကြေပြီးလို့ရတယ်နော်ဖခင်ကခိုင်းပြီဆိုကြတဲ့ကကျွန်တော်တို့စင်ကြေပြီးဖို့အတွက်ဘာမှမရှိရဘူးတဘောတရားတစ်ခုကဖခင်ကလည်းလုံနေတယ်လို့ပြီးတာလေစင်ကြေပြီးတယ်ဆိုတာကကြားကောင်းတယ်ဒါပေမဲ့ကျွန်တော်ဖခင်ရှိမှစင်ကြေနဲ့တွားလို့မရဘူး노အင်းကစင်ကြေမပြီးခဲ့ဘူးဇောရကမတက်ခဲ့ဘူးနော်ဆိုချမ်းစာတစ်ခုဆက်ဖတ်ရအောင်ခန်းကြီးကိုလေးကိုဆက်သွားရအောင်ခန်းကြီးကိုလေးခန်းငယ်တစ်ခုဖတ်မယ်သောသောရပြားသည်နောအေးကိုတဖန်မိတ်တော်မူပြန်သည်ကဤကာလမျိုးတွင်တင်းသည်ငါရှိ၌ဖြောင်းမတ်ချောင်းကိုငါသိမြင်သည်ဖြစ်၍သည်အိမ်သူအိမ်သားအပေါင်းတို့တကွသင်္ဘောထဲသို့ဝင်ကြတော့ဟုတ်ပြီနော်ဒီမှာပြောထားတဲ့စကားထဲမှာဤကာလမျိုးတွင်တင်းသည်ငါရှိ၌ဖြောင်းမတ်ချောင်းကိုငါသိမြင်တယ်နောအေးကအရင်ဖြောင်းမတ်တာလားဘုရားသခင်ကဖြောင်းမတ်တယ်လို့သူကပြောရလားနောအေးကရင်ဖြောင်းမတ်တယ်ဘုရားကနောအေးကိုတဖန်မိတ်တော်မူသည်ကနောအေးလှုပ်ဆောင်တဲ့အရာတွေကိုဘုရားခင်ကကြည်ပြီးအခါမှာနောအေးကိုဘုရားကပြောလေမင်းဖြောင်းမှတ်တယ်ဒီလိုခက်ကာလမှာမင်းကဖြောင်းမှတ်နေတယ်ငါရှိမှာလို့ပြောတယ်ဆိုနောအေးရဲ့အတ္တကိုကြည့်ရခါမှာနောအေးအတ္တမှာလူလည်းလူပါပဲနောက်ပိုင်းမှာတော့မားလာလေးရှိပြီမဲ့သူကဘုရားခန်းနဲ့အတန်းလုပ်တဲ့ခါမှာဘုရားခင်ကနင်ကဒီခက်ကာလမှာငါရှိမှာဖြောင်းမှတ်တယ်ဆိုတော့ဘုရားခင်ကသူ့ကိုရွေးနှုတ်ခဲ့တယ်မဲ့အစီအစဉ်ကိုနောအေးကိုဆက်ပြောတယ်ဒီကျွန်တော်တို့ဒီခေတ်ကာလမှာဘုရားရှင်မှာဖြောင့်မတ်တော်သူလို့ဘုရားခင်ခေါ်နိုင်တဲ့သူကျွန်တော်ဖြစ်ပြီလားယေရှုသွေးတော်ဘာညာခဏထားနော်အဲ့ဒါတော့တက်မလာနဲ့ဦးမိချင်းနဲ့မိကုံးကနောအေးကိုဘုရားခင်ကကြည့်တဲ့အခါမှာနောအေးကိုဘုရားခိုင်းတဲ့အခါမှာနောအေးကလှုပ်တယ်အဲ့ဒါဘုရားပြောမင်းကမင်းကိုကြည့်တဲ့အခါမှာတဲ့ဒီကာလမှာသူခေတ်ကာလမှာပေါ့ဒီကာလမှာအားလုံးထဲမှာမင်းကိုဖြောင်းရတယ်လို့ငါမြင်တဲ့အတွက်ကြောင့်လည်းမင်းကိုမိသားစုကိုကယ်တင်မဲ့အကျဉ်းစီကိုငါပြောမယ်လို့ဘုရားကပြောဒီကာလမှာနောအေးခေတ်ထားလိုက်ပါတော့ကျမ်းစာထဲမှာဆိုတော့ဒီနေ့ဘယ်နှခုနေ့လဲ2020ဇန်နဝါရီလမှာဘုရားခင်ကတကယ်လို့ကျွန်တော်အသိတော်ကိုကြည့်မယ်ဆိုလို့ရှိရင်ထုကတ်မျိုးကိုကြည့်မယ်ဆိုရင်ဘုရားခင်ကကျွန်တော်တို့ကိုကြည့်လို့ဖြောင်းမတ်တော်သူလို့ဘုရားခင်ကကျွန်တော်တို့ကိုခေါ်နိုင်ပြီလားခေါ်နိုင်ဘုရားကကျွန်တော်တို့ခေါ်နိုင်မလားဟုတ်ကြည်စမ်းသူကထူးခြားတယ်သူများလို့မဟုတ်ဘူးเนาะသူသက်တာလေးကိုကြည့်ပေါင်းထူးခြားတယ်သူများတွေအပြင်မှာဖြစ်ချင်တဲ့ဖြစ်ပေမဲ့ तू ကအဲ့လိုမဟုတ်ဘူးလို့ဘုရားကကျွန်တော်တို့ပြောနိုင်မလားဒါမို့ဘုရားခင်ကဟိုလူကြားထဲမှာကျွန်တော်တို့ကမနေရှာနေရတာမျိုးဖြစ်နေတာဝေါ်ဝေါ်တော့ကောဟိုမှာဟိုလူတွေပွားစီလန်းနေဟိုနားမှာလဲဟိုကအပြစ်ဒီနားမှာဒီအပြစ်ငါသားသမီးတွေဘယ်ရောက်နေလဲဘုရားခင်ကเนาะရှာနေရတာဒါမို့ကျွန်တော်တီးသန့်ထွက်နေတာနောအေးကလည်းမဟုတ်တော့တိတိကျကျထွက်နေတာ
တူတီးတန်ကုန်မောင်ဝေလုံးကနော်ဟိုမှာပျော်မြုကခုံပြီးတောက်စားမူရစ်ကြိုက်တယ်လို့အသက်ရှင်ကြိုက်တယ်လို့မိသားစုတွေလည်းမရှိဘာမရှိကြိုက်တယ်လို့ဖောက်ပြန်နေတဲ့လောကတွေတူတီးတန်ထွက်လာတာဘုရားကသွားရှာစရာမလိုဘူးနော်အေးထွက်နေတာဘုရားကဘလို့ပြီးလို့မရတော့ဘူးသူခေကာလမှာကျမ်းစာကပြောတော့ဤကာလအမျိုးတွေတဲ့ဒီလိုခက်ခဲဆိုးရွံ့နေတဲ့ကာလအမျိုးမှာသင်ဖြောင်းမကြုံကတွေ့တယ်လို့ပြောဒီကာလအထဲမှာကဘုရားကကျွန်တော်တို့ကိုတွေ့မလားအဲ့ဒါစဉ်းစားရဖြစ်တယ်ဘာဖြစ်လို့နော်အေးကိုဘုရားကတွေ့တယ်လဲသူကဘုရားနဲ့တွားနေတာကိုမတွေ့စရာအကြောင်းမရှိဘူးဒီကျွန်တော်လည်းဘုရားနဲ့တွားနေမယ်ဆိုရင်ဒီလိုမျိုးနော်ဖူးကတ်ဆိုတဲ့မြို့ကတကယ်တော့လဲစကဲဆိုးရုံဆုံးသောမြို့ထဲမှာပါတယ်ဒီကြားထဲမှာဘုရားသခင်ကျွန်တော်တို့ကိုရှာခြင်းနိုင်ကလမှာရှာမလားဘောင်းစားဝိုင်းမှာတွားရှာမလားအိမ်ထောင်ကြီးတွေပေါက်ပြန်ပြီးတော့မှနော်ဟိုမှာဖြစ်ချင်တိုင်းဖြစ်နေတဲ့သူတွေဂျားထဲမှာကျွန်တော်သွားရှာရမလားဒါမှမဟုတ်ဘုရားခင်ကဟေးခေါ်လိုက်တယ်နဲ့ကျွန်တော်ပင်းထွက်လာတဲ့နေရာမှာကျွန်တော်ရှိနေသလားစဉ်းစားစဉ်းကျင်မှုဖြစ်ပါတယ်ဘုရားနဲ့တွားလာတယ်လို့ပြောတဲ့အခါမှာနော်အေးကသူ့မှာဖြစ်ချင်တဲ့ဆန္ဒအားလုံးကိုညှင်းပယ်ရတယ်ဘုရားနဲ့ပဲတွားနေရတယ်ဒီကဘုရားနဲ့ကျွန်တော်တွားဖို့ဘုရားနဲ့ယဉ်ဤကြုံဖို့စဉ်းစားတဲ့အခါမှာအဆုံးဖြတ်တဲ့အခါမှာကျွန်တော်ဖြစ်ချင်တဲ့ဆန္ဒတွေတချို့ကိုကျွန်တော်ဖြတ်တော့ပါတယ်ဟုတ်နားလေးဆိုလဲဟိုကိစ္စဆိုလဲနော်အေးမှလည်းတငယ်ချင်းနေရှိမှာပဲတငယ်ချင်းကောင်းတွေလည်းရှိမှာပဲဒါဖျောက်မသိတဲ့ခါမှာဖြစ်တယ် sorry ပဲငါဖျားနဲ့သွားမယ်ဖျားနဲ့သွားဖို့မင်းတို့မလိုက်နိုင်ရင်နေခဲ့ဒီကျွန်တော်ဖျားနဲ့တငယ်ချင်းကြားမှာဘုသူ့ကိုယူရတယ်ဘုရောလဲတခါလေးတော့တန်ဆန်းနေနေဆိုတော့ဖျားကိုယူရပါဘောနော်ဂျန်နေရဆိုတငယ်ချင်းလားဖះရတဲ့မိသားစုဂျားထဲမှာဖះရတဲ့ဖះကိုမသိတော့သူဂျားထဲမှာဘသူ့ကိုရွေးကလေးတနေ့ကိုနေတည့်ရလေးပဲဖះခင်ကိုတော့ကောင်းမြတ်ပါတယ်အရာခတ်သိန်းကျွန်တော်ရဲ့အရာခတ်သိန်းမြေနဲ့မြကွက်နဲ့ချီးမွမ်းပြီးတော့မှပြီးတော့နဲ့အရာခတ်သိန်းကတခြားနေရာရောက်သွားသလားဖះမဟုတ်တော့ပဲအဲ့ဒါဆိုရင်တော့ကျွန်တော်နော်အေးလို့တော့မဖြစ်နိုင်ဘူးဖះနဲ့ရင်းနှီးကြွန့်ဖို့တော့လေပဲဖြစ်တယ်ကျွန်တော်ဖူးလို့ပုတ်ပြီးတော့မှညက်ပြောက်ပါတယ်ကိုရောရှင်ကြီးကျွန်တော်ဒီအရာခတ်သိန်းနေနေတည်ပြန်ကြလာမှဒီမှာကြတော့တော့ကိုရင်ကွဲသွားဦးမယ်နော်အရာခတ်သိမ့်ဖြစ်တယ်ဆိုတော့နှလုံးသားတွေကတကယ်ဝင်သွားမလို့ပဲနော်အေးမှာသူ့အရာခတ်သိမ့်ကဘုရားဖြစ်နေတာအေးနောက်သက်တာမှာသူ့အရာခတ်သိမ့်ကဘုရားဖြစ်နေတာအဲ့တော့မှဘုရားနဲ့ရှောက်လို့ရတာကျွန်တော်ဗဇက်ကပဲအရာခတ်သိမ့်ကိုရောဒီကျွန်တော်အရာခတ်သိမ့်အရာရာဒီကိုရောဖြစ်ပါတယ်လို့ဗဇက်ကပြောတာကအကျွေးဖြစ်သွားလိမ့်မယ်လက်တွေ့ဖြစ်ဖို့အတွက်ဘုရားနဲ့ရှောက်ဖို့ရည်ကြီးပါ။နောက်ဆုံးနော်အေးကသူ့တက်တာမှာသူ့ခေကာလနဲ့မဆိုင်ဘူး။ဘုရားကိုပဲမျှော်ကြည့်ပြီးသွားတဲ့အခါမှာဘုရားကသူ့မိသားစုကိုကြေဖို့ဖြစ်။နောက်တစ်ပတ်ဖတ်ရအောင်အခန်းငယ်15အခန်းငယ်9ကိုဖတ်ရအောင်။မာထာတော်မူသည့်တိုင်နော်အေးပြုလေ။နော်ဆိုနောက်တစ်ချက်နောက်တစ်ခေါက်ထပ်ပြီးရတာနော်အေးဒီဘုရားမာထာတိုင်မဖြစ်တယ်လေ။လုတ်တယ်ပထမတစ်ခေါက်ဘုရားပြောတဲ့အတိုင်းတော့အေးလုပ်တယ်ဘုရားကသူတို့တော်တွေ့တဲ့ခါမှာမင်းကဖြောင်းမတ်တယ်လို့ပြောတယ်နောက်တစ်ခေါက်ဘုရားသခင်ထပ်ပြောတယ်ဘာလို့ခိုင်းလဲဆိုတော့တင်ပေါ်ကြီးကပြီးသွားပြီဆိုတော့ဘုရားသခင်ပြောတယ်အထီးမတစုံစီအတွင်းမှာလို့ပြောတယ်မကြာခင်မှာဒီမျိုးဆက်တွေကိုရှင်းအောင်လဲဆိုတော့ပြိဿံကအစကုန်ဘုရားရှင်းအောင်မဆိုနောအေးကလည်းအထီးမတစုံစီတွင်းပြီးတဲ့ခါဘုရားကပြောတယ်နောအေးဒီဘုရားမာရအတိုင်းလုပ်တယ်ဆိုတော့ဘုရားနဲ့ရှောက်ဝင်တဲ့ခါမှာ process ဆိုတာရှိတယ် process ဆိုတဲ့ခါမှာအစဉ်စဉ်ပေါ့တခုပြီးရတဲ့အားလုံးပြီးသွားတာမဟုတ်ဘူးဘုရားနဲ့ရင်းနှီးကြုံဝင်တဲ့အခါမှာဘုရားနဲ့ကိုရောတစ်ခေါက်တော့မနက်ပိုင်းကအော်ပြီးရတဲ့ပြီးသွားတာမဟုတ်ဘူးအစ်စ်နောက်တစ်စက်ထပ်တိုးတာတယ်တင်မောကြီးကိုစောက်တာနှစ်ပေါင်းဘယ်လောက်ကြာလဲဘောတရားကြော်တယ်နော်တချို့လည်း130တချို့လည်း100လို့ပြောတယ်ဆိုတော့100ကြော်ပေါ့နော်အဲ့လောက်ကြာတဲ့ကာလအတွင်းမှာနော်အေးဒီစောက်ခဲ့တယ်ပြီးသွားတဲ့အခါမှာဘာဆက်ပြောလဲဆိုလို့ရှင်ကဲမပြီးသေးဘူးတဲ့ဘုရားဆက်ပြောတယ်နော်ကျွန်တော်စဉ်းစားရင်းနှီးပေါင်း100လောက်ဖျားခိုင်းတယ်လို့ပြောတော့ကဲမပြီးသေးဘူးဆက်လို့ရအောင်မယ်ဆိုတော့ကျွန်တော်ဆိုတော့တော်ပြီကတော့မောပြီနော်ကျွန်တော်ဘက်မှာလည်းဘယ်သူမှလည်းမပါဘူးဘယ်သူမှလည်းကျွန်တော်ခေါ်လို့မရဘူးကုမဲသူလည်းမရှိဘူးသူလည်းမထဘူးကျွန်တော်လည်းမထဘူးသူမထတော့ကျွန်တော်လည်းပဲထတော့မလဲဘုရားကိုဆိုတော့ကတက်မှာပဲကျွန်တော်ဆိုတော့တက်လိုက်တော့ရမတက်ဘူးကဲအထီးမှသွေးဆိုဟာဘုရားခင်ဘာမှပြိဿံကြီးရှားမလဲဒါတော့ရိုင်းဆိုင်နေတဲ့တပါးတွေဘုရားကမေးဘူးသူရအောင်လုပ်တယ်ဒီနေ့ကျွန်တော်တို့ဘဝမှာဘုရားနဲ့ရှောင်နေတဲ့ခါမှာ process ဆိုတာရှိတယ်ဘုရားတခုခိုင်းပြီးမပြီးသွားဘူးတော့ရင့်ကျက်ဖို့အတွက်တာပြည့်ဘုရားနဲ့ညီဖို့အတွက်ကတပြည့်ပြည့်နဲ့ကျွန်တော်ပေးဆက်ပြီးတော့မှယင်းဤကျွန်းဝင်ရတာအများကြီးရှိတယ်
သင်္ဘောကြီးပြီးသွားတဲ့အခါမှာပြီးသေးဘူးဆက်ပြီးတော့မှပြိဆိုင်နေသူရှာရပြီဘုရားကတော့ပြင်ဆင်ပေးလို့ပြောတာပဲနော်ပြင်ဆင်ပေးပေမဲ့လည်းသူ့အနေနဲ့ဘုရားသခင်ရဲ့ရှေ့မှောက်မှာလောက်ရတဲ့အရာတွေရှိတယ်ပြိဆိုင်နေတွင်းနေတွင်းနေတွင်းနေဘုရားခိုင်းနေတယ်လောက်ရတယ်ဒီဘုရားနဲ့ကျွန်တော်ရှောင်နေတဲ့အခါမှာလည်းဘုရားကိစ္စတစ်ခုပြီးသွားနောက်တစ်ခုထပ်လာလိမ့်မယ်တော်ပြီလေးကိုတော့တော်ဆိုရရပြီပေါ့ခိုင်းရကျွန်တော်လူဖြစ်တဲ့အခါမှာကျွန်တော်ကသူများကိုကြည့်ချင်တယ်ကိုယ်တော့ကျွန်တော်ပဲလုပ်နေရတယ်သူကတော့ဘာမှမလုပ်ဘူးထိုင်ပဲထိုင်နေတာ노이မပြောပါဘူးရှောက်လန်းဖို့ဆုံးဖြတ်ပြီဆိုရင်တော့သူများကိုကြည့်ရပါဘုရားကိုပဲကြည့်တာဖြစ်တယ်ဒီကျွန်တော်သူများကိုကြည့်နေသေးတယ်ဆိုရင်တော့ကျွန်တော်ဘုရားနဲ့တကယ်မသွားသေးဘူးဖြစ်တယ်တကယ်ဘုရားနဲ့သွားပြီဆိုဘုရားကိုမြင်တော့တာဖြစ်တယ်ခါကျကျွန်တော်အသိတော်ထဲမှာတော့လကောင်းမိသားစုထဲမှာတော့လကောင်းတကယ်ချင်းလုပ်ထဲမှာတော့လကောင်းကျွန်တော်သူများကိုမြင်တတ်တယ်လေနော်ငါကြီးပဲလုံနေရတာသူကြမလုံဘူးငါပဲလုံနေရတာငါပဲချင်းလုံးငါကြီးပဲเนาะဖြစ်နေတယ်ငါကြီးပဲသူကြတော့သူကြတော့သူတို့ကြတော့သူတို့ကြတော့အဲသူများကိုเนาะဒီလိုထိုးကျင်လာပြီဆိုရင်သေးကြပြီကျွန်တော်တို့သူတို့နဲ့ကျွန်တော်တို့ကရှောက်နေတာဖះနဲ့မဟုတ်တော့ဘူးငါကြီးပဲချက်နေတာပြုတ်နေဆိုသူများထိကုန်မယ်เนาะငါကြီးပဲလုံနေရတာငါကြီးပဲဆိုလို့ရှိရင်အဲဆိုလို့ရှိရင်ကျွန်တော်တို့ပြန်စဉ်းစားဖို့ဖြစ်တယ်မှန်ပါတယ်ကျွန်တော်တို့ကြီးပဲလုံနေရတဲ့အားရှိတယ်ပဲNo ekh ma da ka ba lo ma tu ti yauk de lou wa da le sin san chi kya ke chano yi ba lou ni ya daw ma la le le lou le ku ku we lu le lut ba au le le ku ro le le lou bi tu chu le pyaung le kai ma au yauk dia lou pyaung le ne ma so bu tin mo sao le ne myan ma bo ma pyo bu bhaya ga tu ku be lou kha de ka ma tu be lou da phit de no so ro din ni chao tat ta ma la dia ga ti yu sia phit ba de no e ga tu mya ko le nyu ma thau bu bhaya ko be chi da phit de no nau khan nge စချောက်ကိုဖတ်ရအောင်ဆက်ပြီးတော့မှခန်းကြီးခုနှစ်ခန်းငယ်16တို့တော့ noise ကိုဖျားကင်မာထားတော့မပြီးတိုင်းဝင်သောဒိဋ္ဌန်တို့သည်ခတ်သိမ်းသောဒိဋ္ဌန်ထဲကတိမစုံလျက်ပင်ဝင်ကြ၏ထာဝရဖျားသည်လည်း noise ကိုအထဲမှပိတ်ထားတော့၏အဲ့ဒါ point ဖြစ်တယ်နော်အာလို့ဖျားခိုင်းပြီးတဲ့ကမှာဖျားကသူ့ဘာဖြစ်လဲအထဲမှာဖြစ်လဲဖះပိတ်တာတော့သူ့ဘာသူပိတ်တယ်လို့မပြောဘူးဖះကသူ့ခိုင်းတာကိုလုတ်ပြီးတဲ့ခါမှာအဲ့လုံချုံဖို့အတွက်ဖះကတောင်းယူပေးတာဖြစ်တယ်တကယ်လို့ noise ပိတ်တယ်ဆိုရင် noise အောက်ကနေရည်နေနဲ့တက်လာခါမှာ noise ရေကဲပါဦးဒုဒုဒုဆိုသူပိတ်ထားဆိုသူဖွင့်ပေးလို့ရတယ်ဖះသခင်ကတာဝန်ယူပေးတော့ဖះဖြစ်တယ်အာမင်ဖះနဲ့ရှောက်လန်းတဲ့ noise တက်တာမှာဖះကတောင်းယူပေးလိုက်တယ် noise ဆုံးသွားပြီလားမင်းတို့တက်သွားပြီဆိုရင်တော့ဘုရားသခင်ကကဲဂျိန်းတကပြေးလိုက်ပြီဘသူမှလာဖွင့်လို့မရတော့ဘုရားပိတ်တဲ့အရာဘသူမှဖွင့်လို့မရဘုရားဖွင့်နေအောင်လည်းဘသူမှပိတ်လို့မရဘူးကျွန်တော်တို့ကအဲ့ဒီကောင်းကြီးကိုတို့ချင်ကြတယ်လူတွေကဘုရားပိတ်တဲ့ကောင်းကြီးဘုရားပိတ်ပြီးတဲ့တကဘုရားဖွင့်ပြီးတဲ့တကသာပြောတာဘုရားနဲ့လည်းမလျှောက်လန်းချင်ဘူးဆိုတော့အဲ့ဒီအရာမရဘူးနော်အေးကိုပိတ်ပြီးတဲ့တကမျိုးကိုကျွန်တော်လိုချင်တယ်ဆိုတော့နော်အေးလိုမျိုးဘုရားနဲ့လူသွားဖို့လိုတယ်အာမင်ဆိုတော့ noise တက်တာမှာ noise တို့တင်းမောကိုဘုရားကတကားပိတ်ပြီးတဲ့ခါမှာတခြားတော့ပြင်လူတွေဝင်လို့မရတယ်လို့ရှိပြသားလို့လည်းဖတ်လို့မရတော့ဒီနေ့ကျွန်တော်တို့မိသားစုကျွန်တော်တို့ရဲ့အသင်းတော်ကျွန်တော်တို့ရဲ့ဘဝမှာပြန်ပြီးစဉ်းစားကြည့်အောင်ကျွန်တော်တို့မှာရှိနေတဲ့အပေါက်တွေဘယ်သူပိတ်ထားပေးတာလဲယောက်ျားပိတ်ထားပေးတာလားမိန်းမပိတ်တာလားဒါမှမဟုတ်ရှင်ကိုယ့်ရဲ့ idea နဲ့ကိုယ်ကိုပိတ်နေတာလားဒီနေ့ကျွန်တော်ကိုယ့်အကိုစူးစမ်းပြီးပိတ်တဲ့အရာတွေရှိပါလိမ့်မယ်ကိုယ်ပါတော့ကိုစူးစမ်းပြီးရှာတဲ့အရာတွေရှိပါလိမ့်မယ်။ဖះမပိတ်ပြီးဘူးဆိုရင်တော့အပေါက်လေးတွေကနေပြန်ထွက်သွားမှာပဲ။ဘလို့ရှာတာဖြစ်ဖြစ်ထွက်သွားမှာပဲ။မြန်မာစကားရှိရဲ့နော်။အပေါက်ဘလို့တီးတီးစီကတော့ယူပေါက်ရှိရင်စိတ်မမှာပဲ။ဒီကျွန်တော်တို့ဘဝမှာရှိနေတဲ့အရာလောက်ထားတဲ့အရာဖះရှိမှကျွန်တော်တို့ပြုထားသောအရာတွေမဆုံးရှုံးဖို့အတွက်ဖះကပဲတောင်းယူပေးချင်တာဖြစ်တယ်။အာမင်။ကျွန်တော်ကဘာလို့ပိတ်ကြည့်ပါလား noise ကိုငါပိတ်ရတာကမကြံခင်ပေါက်သွားနိုင်တယ်ဖះကလုံချုံအောင်ပိတ်ပြီးတယ်လို့ကျန်းစာကပြောတယ်ဒီကျွန်တော်ဘောမှာရှာထားတာရှိတယ်စူးစားထားတာရှိတယ်ဒီနေ့ဖះနဲ့ကျွန်တော်တွားရဖះကိုပဲပိတ်ခိုင်းရအောင်ဖះကိုပဲဖွင့်ခိုင်းရအောင်ရေတော့မိုးပြီးတဲ့အခါမှာတဲ့ noise ကကြီးကန်းတစ်ကောင်ကိုပြစ်လိုက်တယ်เนาะရေ6အတူချုံပြစ်လိုက်မယ်เนาะရေတော့မိုးသွားတယ်ရေပေါင်းက150ကျသွားတယ်ရေခမ်းမှုက150ပြန်ဆောင်းရတယ်6သွားပြီဆိုတော့အခါမှာတကားပေါက်မရှိဘူးဘင်းပေါက်ကကြည့်ရခံပါမြင်အောင်ဆိုတော့ noise ကအရင်ဆုံးဘုသူ့လွတ်လိုက်လေကြီးကန်းတစ်ကောင်လွတ်လိုက်တယ်လွတ်သွားတဲ့ခါမှာကြီးကန်းကပြန်လာလားမလာဘူးကြီးကန်းမျိုးကဘယ်တော့မှပြန်မလာဘူးလွတ်လိုက်ရင်ဘယ်တော့မှပြန်မလာဘူး
ဒီကျွန်တော်လည်းလွတ်လိုက်ရင်ဘယ်တော့မှပြန်မလာဘူးဆိုလို့ရှိရင်တော့ကျွန်တော်ကြီးကန်းမျိုးဖြစ်လိမ့်မယ်เนาะဘယ်တော့မှပြန်မလာဘူးသူ့မှာနင်းစရာမြည်လည်းမရှိဘူးပေတဲ့အထိသူပြန်လာလုံချုံတဲ့နေရာကနေဖခင်ကခဏလွတ်လိုက်တဲ့အချိန်မှာတချို့လည်းပြန်မလာကြတော့ဘယ်နေရာမှာနင်းရဘယ်နေရာအပုတ်ရှိတဲ့ရေလွှမ်းမုတ်ပြီးတည်သွားတဲ့အပုတ်ကောင်လည်းကြီးကန်းစားပြီးသူကျဉ်တ်နေတာနောက်ဆုံးမှလည်းကြီးကန်းတည်သွားမှာပဲနောက်တော့ဖခင်ကဖခင် sorry ဖခင်ကလည်းတော့အေးကဂျိုးကတည်းကလွတ်လိုက်တယ်ဘုရားကပြန်ပါလေပြန်နောက်ဆုံးမှနားစာမရှိတဲ့ခါမှပြန်လာတယ်။ဩရေမခန်းသေးဘူးပဲ။ကြီးကတော့ရေမခန်းရင်လည်းပြန်လာပဲ။ဂျုံကကတော့ပြန်လာတယ်။နောက်တပတ်ကြာတဲ့ခါမှတော့ပြန်လွတ်တဲ့ခါမှဂျုံကကဘာကိုယူလာလဲ။နော်။တန်နကလေးကိုကျဲကိုက်ပြီးတော့မှယူလာတယ်။အဲ့ဒါက peace sign ဖြစ်လာတယ်။ငြိမ်းချမ်းရေးပုံတွေမပါလို့မတွေ့ရလဲ။တန်လွင်ခတ်ကိုကိုက်ထားတဲ့ဂျုံကပုံလေးဖြစ်တယ်။ကြီးကမမဟုတ်ဘူးနော်။ကျုံကပုံဖြစ်တယ်အဲ့ဒီအထိမ့်မဲ့ကိုယူပြီးတော့မှဒီကဘာပေါ်မှာငိမ့်ချမ်းရေးဆိုပါလေဂျုံကနဲ့တံမြုခတ်အဲ့ဒီကစဖြစ်ဘုရားသခင်ရဲ့စီရင်ခြင်းလူပေါ်မှာစီရင်ခြင်းကိုဘုရားသခင်ကငိမ့်ချမ်းရေးယူလိုက်ပြီဆိုတဲ့အသေးပဲဖြစ်တယ်နော်ဆိုတော့ကျွန်တော်တို့သတ်တာမှာဂျုံကကဲတူပဲပြန်လာဖို့လိုတယ်ငိမ့်ချမ်းရေးအတွက်ပြန်လာဖို့လိုတယ်တရင်ကောင်းပြန်ပြောဖို့လိုတယ်အာမင်ကြီးကားလို့တော့မပြန်ပါနဲ့ဆိုတော့ဒီနေရာမှာကျွန်တော်ဗာပြောနေတယ်ဆိုလို့ရှိရင်ဘုရားသခင်ကတာဝန်ယူပေးတဲ့အတိုင်းပဲဘုရားသခင်ကအစအစအရာရာအလုံးစုံမှာဘုရားသခင်ရဲ့လက်တော်ကိုကျွန်တော်မြင်ရတယ်။အဲ့ဒီကနေနောက်ပိုင်းမှာလူမျိုးဆက်တွေဖြစ်လာတယ်။နောက်ကျမ်းပိုက်တစ်ပတ်ဖတ်ရအောင်။တရားဟောကျမ်းခန်းကြီး၈အခန်းငယ်၁၈တွေ့တယ်ဆိုရင်ဖတ်ရအောင်။ဒီဘုရားခင်တော်ဘုရားကိုယ်တော်အောင်မေးရပြီ။အကြောင်းမူကားသင်ဘိုးဘေးတို့အားချင်းဆိုသောဘရင်းင်းတရားရှင်ဒီကဲ့သို့တည်စီလိုသောကစေရတဲ့တော့အစွမ်းတတိကိုဘုရားခင်ပြီးတော့အာမင်ဆိုဘုရားသခင်ကဘရင်တရားအစ်စ်မှာလဲကျွန်တော်တို့ကိုဘာဖြစ်လဲလဲတဲ့စီးစင်ရတဲ့အစွမ်းတတိဘယ်သူကပြီးတာလဲဘယ်သူပြီးတာလဲဘယ်သူပြီးတာလဲဘုရားခင်ပြီးတယ်လို့ကျမ်းစာကပြောတယ်တခါကျကျွန်တော်တို့ကကိုလှုပ်လို့ရတယ်ခုနကလဲတဘာပိပြောသွားပြီနော်အဲကျွန်တော်တို့ကကိုယ်လုံးမကိုရရတယ်ငါလုံနိုင်လို့ရတယ်လို့ခံစားနေတဲ့မှန်မှန်သာရှိတယ်။ဒါမခံဘူးတော့ကျွန်တော်လေ့လာကြည့်တဲ့အခါမှာကဘာပေါ်မှာအရန်ချမ်းသာသူတွေနေချင်းကြချင်းမွေးသွားသူတွေရှိတယ်။ကျွန်တော်တက်ချမ်းသာပါတယ်။ဒါပေမဲ့ဒီနေ့ကျွန်တော်ရနေတဲ့စီးစင်ဆိုတာပါလေ။နည်းနည်းလေးမေးရအောင်နော်ကျွန်တော်တို့မိုနိုလော့ပဲဖြစ်နေဒိုင်အလော့လေးဖြစ်သွားအောင်စီးစင်ဆိုတာပါလေ။ညာဘာနဲ့ကျွန်တော်စီးစိန်လို့ပြောလိုက်တာနဲ့လူတွေကဝေယုတတ်မြင်တယ်ဝေယုတတ်မြင်တယ်ပတ်စံရှိတယ်ဆိုရင်ဒီကစီးစိန်ရှိတယ်လို့ကျွန်တော်မြင်တယ်ဒါကကျွန်တော်မြင်နိုင်တဲ့အရာတစ်ခုဖြစ်တယ်တကယ်တော့အဲ့ဒါစီးစိန်ရဲ့အတိတ်ပဲငွေချင်းနဲ့တော့မပြည့်စုံဘူးနော်စီးစိန်ရတတ်တဲ့အစွမ်းတတ်တွေကိုဘုရားကပေးတယ်ပြောတော့စီးစိန်တော့ငွေကြီးပဲရပြီးတော့မှယောဂါကြီးဖြစ်နေဘယ်လိုလုပ်မလဲအဲ့တချို့လေကုနေရတယ်24နာရီအောက်ဆီဂျင်နဲ့ကုနေတယ်ပတ်စံတော့သူ့ရဲ့လုပ်ငန်းတွေကတော့နေတိုင်းဝင်နေတယ်ပတ်စံတော့ဝင်တာမှလုံးကနေလုံးကနေတိမ့်နဲ့တိမ့်နဲ့ဖြူဝင်တယ်ဒါပေမဲ့လည်းမကြမ်းပါဘူးဆိုတာကစီးစိမ်မဟုတ်ဘူးခါရကျွန်တော်တို့ကရလာတဲ့အရာလေးလက်ထဲမှာလက်စုပ်လက်ကန်ရလာတဲ့အရာလေးကိုကျွန်တော်ဂျင်နဲ့တက်တယ်တကယ်ကျွန်တော်ဘယ်လောက်ရှာနိုင်လဲအဲ့ပုံမှာတော့ဂျင်နဲ့သွားတော့အော်ဒီနေ့တော့တထောင်ဒီတော့နှစ်ထောင်ကြီးသုံးထောင်ဝင်တယ်ဘာနဲ့နော်သုံးထောင်ဆိုရင်မြန်မာဝင်လို့တသိန်းခွဲတော့ဖြစ်သွားပြီဆိုးတလောက်ဝင်နိုင်အောင်ဘယ်သူရှာနိုင်လို့လဲသူရှာနိုင်လဲအဘိုးမရှာနိုင်ဘူးငါ့ဘိုးရှာနိုင်ရဲ့အဲ့ဒီအစွမ်းကိုဘယ်သူပေးရလဲဘုရားပေးရလို့ကိုတကယ်နားလည်ရင်ကောင်းပါလားအာမင်အာမင်တည့်ရက်သုံးထောင်ဝင်လဲကောင်းတယ်တည့်ရက်ကို90လဲဝင်လဲကောင်းပါလေဒါပေမဲ့အဲ့ဒါစီးစိမ်စုံလင်ခြင်းမဟုတ်ကျွန်တော်တို့စီးစိမ်ကငွေကြီးအပြင်တခြားအရာရှိတယ်ငွေကြီးပဲရှာလို့တခြားနေရာအလိုလိုမပြည့်စုံလာဘူးမိသားစုမှာမိသားစုစီးစိမ်ဆိုတာရှိတယ်မောင်နှမကြားမှာမောင်နှမစီးစိမ်ဆိုတာရှိတယ်မောင်နှမအချင်းချင်းတစ်ခုမတည့်တော့တချို့လေအိမ်ထောင်လေးတွေကွဲလာတယ်ငွေမတ်တဲ့သူနဲ့ငွေမမတ်တဲ့သူနဲ့ကြားမှာနားလည်မှုလေးတွေကွဲလာတာရှိတယ်ဒီကျွန်တော်တို့ရှာနေတဲ့စီးစိမ်ကဖျားပေးတဲ့စီးစိမ်ဖြစ်ဖို့လိုတယ်အာမင်နောက်ဆုံးကျမ်းစာတစ်ခုပတ်မယ်နော်တုတ်တန်ကျမ်းခန်းကြီး30ခန်းကြီး32တုတ်တန်ကျမ်းခန်းကြီး30အခန်းငယ်22တွင်ဖတ်ရအောင်ထာဝရဘုရား၏ကောင်းကြီးမင်္ဂလာသည်စီးစိမ်ကိုဖြစ်စေတတ်၏ထိုစီးစိမ်နှင့်ဝမ်းနည်းခြင်းကြောင့်ရောတော်
ဘသူစီးစိန်လို့ပြောလဲသာရဖရာဤကောင်းကြီးမင်္ဂလာသည်ရေနော်သာရဖရာရဲ့ကောင်းကြီးဒီနေ့ကျွန်တော်လက်ထဲမှာပတ်စံဝင်နေတိုင်းဒါဖရာခင်စီကလာတဲ့ကောင်းကြီးမဟုတ်ဘူးအာသိစေချင်ဟင်တချို့တွေပတ်စံဝင်နေတာပဲပတ်စံရနေတာပဲဒါဒါအားလုံးကဖရာစီကလာတဲ့ကောင်းကြီးမဟုတ်ဘူးဖျားစီကလာတဲ့ကောင်းကြီးကဖျားအတွက်လည်းပြန်သွားတာဖြစ်တယ်။ရတယ်ရတယ်ညီမစကားပေါ်ရှိတယ်ရလေလုံလေဟုတ်တစေရတယ်ရပြီလေရပြီတဲ့သူကမလို့တော့ဘူးဆိုတာမရှိဘူးတော့ကဒီကျွန်တော်လာစားပြန်လည်းပြောပါလားလာစားဘယ်လောက်ရလဲ900ရတယ်လာစားတိုးပေးမယ်ဆိုလို့ရှိရင်တော့ပျော်တာပေါ့1000တိုးပေးတဲ့အခါမှာလုံလောက်သွားပြီလားတသောင်းတစ်ထောင်လောက်တိုးပြီးကောင်းပါပဲတသောင်းတစ်ထောင်ဆိုရင်တသောင်းခွဲလောက်ဆိုတော့ဘယ်လောက်ကောင်းမလဲကျင်းရသွားပြီလားတသောင်းခွဲဆိုဆိုပါဦးတော့သူများထက်တော့များတော့ဒါပေမဲ့လေ2000လောက်ဆိုရင်တော့စဖြစ်လာတယ်2000တိုးပြီးလေ2000ခွဲ2000 2800 3000 3000ခွဲစသဖြင့်ရလေလိုချင်လေးလေးပဲလူကတော့ဒါဖရာသခင်ပေးတဲ့တကယ်ကောင်းကြီးမင်္ဂလာကစည်းစိမ်ကိုဖြစ်စေတယ်စည်းစိမ်ဆိုတာငွေလည်းဖြစ်တယ်ငွေပြင်တခြားလည်းဖြစ်တယ်တချို့ကပတ်စံပဲရှိတယ်နော်ဝမ်းပျောက်ခြင်းမရှိဘူးပတ်စံပဲရှိတယ်ငြိမ်သက်ခြင်းမရှိဘူးတချို့ကပတ်စံလည်းမရှိဘူးဘာမှလည်းမရှိဘူးပြီးရောတာနော်ဘုရားကောင်းကြီးဟုတ်မဟုတ်တော့အဲ့ဒါပတ်စံလည်းမြဲတမ်းရတယ်ရတယ်လိုတယ်လိုနေတယ်ဆိုတာကဘုရားကောင်းကြီးမဟုတ်ဘူးနော်ဆိုတော့ဘုရားသခင်စီကလာတဲ့အရာဘုရားသခင်ပေးတဲ့စစ်မှန်သောကောင်းကြီးကရှိနေတဲ့အရာတွေမှာဘယ်တော့မှဝန်နေခြင်းနဲ့အဆုံးမသက်ဘူးဝန်နေခြင်းတော့လာလိမ့်မယ်ဒါပေမဲ့အဆုံးမသက်ဘူးဘုရားခင်ပေးရကောင်းကြီးရအောင်အာမင်လောကမှာနေတဲ့အခါမှာဘုရားသားမျိုးဖြစ်ဖြစ်ဘုရားသားမျိုးမဟုတ်တဲ့ဘယ်ဖြစ်ဖြစ်ဝန်နေခြင်းတွေကတော့မုံတိုင်းကတော့လာမှာပဲဒါပေမဲ့ဝန်နေခြင်းနဲ့အဆုံးသက်သွားပြီးဟေ့ဆိုတော့ဒါဘုရားကောင်းကြီးမဟုတ်ဘူးနားလည်မထင်တော့ဆိုတော့ဒီနေ့ကျွန်တော်တတ်တာပြန်လဲစမ်းစစ်ရအောင်တကယ်ဘုရားနဲ့တွားတဲ့သူတွေအတ္တတာခုနကျွန်တော်ပြောတဲ့ noise ကိုပဲကျွန်တော်ပြန်ပြောခြင်းတယ်နော်အင်းနေပေါင်း100ကျော်လုံးလုံးသူ့တက်တာမှလည်းကောင်းကြီးမဟုတ်ဘူးလို့သူခံစားမှာပဲ။ဘာမှမသိဘူးတေဟတ်လာလဲတော်တယ်သူကထင်းခုတ်ဘွားတတားဆွဲသူ့သားသားတော်ကတော့ပြီးဆွဲလာတယ်ပြန်ခုတ်ပြီးလုံနေရတယ်ရိုက်နေရတယ်ဘေးကလူတွေကတော့ပျော်ပါနေတာပဲ။ဒါဒီအကုန်လုံးကိုသူချိုးနေရတယ်ပျော်ခြင်းပါနေတယ်ချိုးနေရတယ်လာခုတ်ပုံစံတော့ထွက်လာပြီဒါကြီးကဘာကြီးမှလည်းမသိဘူးသူတခါမှမမြင်ဘူးတဲ့အရာကြီးသင်မောဆိုတာ။နှစ်ပေါင်း100ကျော်ဒီတိုင်းလုံနေရတာဒီကြောတခါကျဖျားစီကိုလာတယ်ကိုရောဘာမှလည်းမသိဘူးဆိုမလာစေတော့ဘူးကျွန်တော်ဖျားကိုအားလုံးအလုံးစုံတီးဖို့အတွက်မဖြစ်နိုင်ဘူးဒါပေမဲ့ဖျားစီကိုပုံမှန်လာနေတဲ့သူကဖျားเจ้าကိုနားလည်လာတာဖြစ်တယ်အာမင်ဖျားကိုအမြဲတမ်းတိုးဝင်ရှင်းကပ်လာလေလေဖျားသဘောကိုသိလာလေဖြစ်တယ်နိုးရေးဆောက်လာတယ်ဆောက်လာတယ်နှစ်ပေါင်း100ကျော်ကြာဘက်ကဖျားခင်ကမင်းကလေဒီခေတ်ခါမှာမင်းကဖြောင့်မတ်တော်သူဖြစ်တယ်လို့ဖျားကပြောလာဒီကြောင့်တရက်တလီတလတစ်နှစ်လောက်တော့မှဖယားနဲ့မသွားဘဲနဲ့ဖယားစီကဖြောင်းမဲ့ပါတယ်ဆိုတော့ကောင်းကြီးမင်္ဂလာတော့ကျွန်တော်စီမှာရောက်ဖို့တော်မျော်လင့်ပါနဲ့ယေရှုခရစ်တော်အားဖြင့်တော့သင်ကဖြောင်းမဲ့တော်သူဖြစ်တယ်အဲ့ဒီအပေါ်မှာကျွန်တော်ကြေနပ်နေမယ်ဆိုဘာအလင်းမှလင်းမှမဟုတ်ဘူးဒီကကျွန်တော်အရင်အပတ်လုံးကပြောဆိုဒီနေ့ကျွန်တော်တို့မျိုးဆက်ကအရေးကြီးပါတယ်ကျွန်တော်မျိုးဆက်အရေးကြီးတယ်ကျွန်တော်မိဘတွေမျိုးဆက်ကိုသွားပြီးလည်းမျိုးတွေပြစ်တယ်လို့မရဘူးဒီနေ့ကျွန်တော်တို့အောက်ကထွက်လာမဲ့မျိုးဆက်ကကျွန်တော်ပေါ့အမြန်ကိုမူတည်တာဖြစ်တယ်ဒီကျွန်တော်တို့အသက်ရှင်ခြင်းပုံစံကျွန်တော်ဘုရားနဲ့တွားလာမယ်ဆိုရင်ကျွန်တော်တို့သားမီးတွေကတကယ်ကောင်းကြီးရတဲ့မျိုးဆက်ဖြစ်လာမှာဖြစ်တယ်အာမင်ကျွန်တော်တို့နေခြင်းတိုင်းနေမယ်ဆိုရင်တော့သိကြတယ်ကျွန်တော်တို့သားမီးလက်ထက်မှာပြန်ယုံရလိမ့်မယ်ယုံရလိမ့်မယ်ဒီလိုပဲဤအောင်ဝါလေးပဲသူများပြောလိုက်ပြောတယ်သူများလုပ်ရင်လိုက်လုပ်လိုက်တယ်သူများမိုးခိုက်တောက်ရင်ကိုလည်းမိုးခိုက်ရတာတိလာကြောက်ဘူးသူများမိုးခိုက်ရတော့တိုင်းကိုလိုက်ကောက်တယ်ဆိုတဲ့ဘက်ကသူများလုတ်တမအကုန်လိုက်လုတ်တော့ပြောတာဖြစ်တယ်သူများတွေမှားရင်လည်းကိုလိုက်မှားတယ်သူများလဲရင်လည်းကိုလိုက်လဲလိုက်တယ်သူများကိစ္စမှာလည်းကိုကဝင်ပါလိုက်တာပဲဟိုနားလေးအေးအေးဆိုလည်းကိုလိုက်ပြီးတူကြီးတူကြီးអော်လိုက်ရတယ်တော့မြန်မာကတချို့တူကြီးអော်ဆိုတူကြီးတူခင်ဗျားဘာလို့တူကြီးអော်လဲမသိဘူးလေရှေ့ကអော်လိုက်អော်တာခါကျွန်တော်ဒီန်းဖြစ်နေတတ်တယ်လောကမှာရှိရတူကြီးဖះပြောတာတကောမှနားမထောင်သူများတွေအပြင်မှာလှုပ်တဲ့ညအကုန်လိုက်လှုပ်တယ်သူများတွေကွဲလိုက်ကွဲတယ်သူများတွေပေါင်းလိုက်ပေါင်းတယ်သူများတောက်လိုက်တောက်တယ်သူများတွေလဲကိုလိုက်လဲတယ်
ဒီကနေ့ပပပပါသူလည်းပပပလုံးလိုက်တယ်အဲ့ဒါမူခိုင်းတောက်တယ်ပဲကောဒီဘုရားခင်ရဲ့သားသမီးတွေကအဲ့လိုလုပ်ဖို့ဘုရားဘယ်လိုလုပ်မရှိပါဘူးနောအေးလို့မလုပ်ခဲ့ဘူးတရမဟုတ်ဘူးတော့တလားမဟုတ်ဘူးတော့တနည်းမဟုတ်ဘူးတော့နှစ်ပေါင်း100ကျော်နောအေးလုံးဝမလုပ်ခဲ့ဘူးဒီကျွန်တော်တို့တတ်တာလဲကျွန်တော်မှစပါကျွန်တော်ပြောလို့ကျွန်တော်လည်းလုံးနိုင်တယ်ပြောရမလို့ကျွန်တော်မှစအားလုံးကပြန်တိဆောက်ဖို့ဖြစ်တယ်ဘုရားနဲ့ယဉ်ဤကျွမ်းဖို့အတွက်ကျွန်တော်တို့ရဲ့ဇာတိတွေဖြစ်ချင်တာတွေလုံချင်တာတွေအော်ချင်တာတွေသူများနဲ့နိုင်ရှင်ချင်တာတွေဖယ်ဖို့ဖြစ်တယ်ကျွန်တော်တို့ဇာတိတွေဖယ်ဖို့ဖြစ်တယ်ကျွန်တော်တို့ဆန္ဒတွေကိုယ့်ဘာသာကိုအစဉ်ပြင်ပြီးရောဆိုပြီးနေချင်တဲ့အရာတွေဖယ်ဖို့ဖြစ်တယ်အဲ့ဒါမဖယ်ဘဲနဲ့တော့ဘုရားနဲ့သွားလို့မရဘူးဘုရားနဲ့သွားလာရင်သူများရဲ့လိုအပ်ချက်ကိုမြင်လာတယ်မိသားစုရဲ့လိုအပ်ချက်ကိုမြင်လာတယ်သားသမီးလိုအပ်ချက်ကိုမြင်လာတယ်ဒီကြောင်မမြင်နိုင်ဘူးဆိုတာဘုရားနဲ့မသွားသေးဘူးဟုတ်လားပဲတကယ်ဘုရားနဲ့သွားလိုက်ဆိုဘုရားမြင်တဲ့အတိုင်းကိုမြင်လာတာဒီကြောင်ဘုရားမြင်တဲ့အတိုင်းမမြင်ဘူးကိုယ့်အတွက်ပဲမြင်တဲ့ငါဘိုက်စားတယ်ငါစားရမယ်ငါသွားရမယ်ငါသုံးချင်တယ်ငါသွားချင်တယ်ငါပျော်ချင်တယ်ငါပါချင်တယ်ဆိုတာပဲမြင်နေသေးသူကတော့လောကမှာလူဖြစ်ပြီးတော့မှခရစ်ယာန်ဖြစ်ရတာတကယ်ကိုအောက်တန်းကျတဲ့ခရစ်ယာန်ဖြစ်သွားတာကိုယ့်အတွက်ပဲကိုယ့်အတွက်ပဲကိုဖြစ်ပြီးရောကိုလုံးပြီးရောကိုစားရပြီးရောဘုရားကလောကမှာကျွန်တော်ဘုရားကိုပေးသီးစေတာကအချီးကြီးမဟုတ်ဘူးဆိုရဲတဲ့ချင်းရတော့ကိုရောအတွက်အလင်းဖြစ်စေပါစားဖြစ်စေပါဒါမှကျွန်တော်ကိုအတွက်ပဲကိုကြည့်နေတယ်နော်ဒီချင်းလေးမှာစားလိုက်ရင်ဘလောက်ကောင်းဒီချင်းလေးမှာဆော့လိုက်ရင်ဒီချင်းလေးမှာပျော်လိုက်ရင်ဘလောက်ကောင်းဒီချင်းလေးမှာသွားလိုက်ရင်ဒီချင်းလေးမှာနှက်လိုက်ရင်ဘလောက်ကောင်းမလဲကိုဘာသာကိုချစ်တဲ့နေအောင်လုပ်နေတာနဲ့ပဲအချင်းကုန်တဲ့အရာကတကယ်ပဲဘုရားရှိမှာနှမျောစရာကောင်းပါတယ်အဲ့ချင်းဘုရားနဲ့သွားဖို့ယဉ်ဤကျွမ်းဖို့ကျွန်တော်တို့ရွေးချယ်မယ်ဆိုရင်နှစ်ဆကစပြီးတော့မှတသက်လုံးတော့ဒီနှစ်ကုန်ကပြီးတော့ကျွန်တော်မဟုတ်ဘူးဒီနှစ်ဆကစပြီးတော့မှကျွန်တော်ဘဝအသက်ရှင်နေမှကာလပတ်လုံးဘုရားကိုပဲကျွန်တော်ဖန်ယံဖို့ဖြစ်ပါတယ်ဘုရားကိုပဲပြောဖို့ဖြစ်ပါတယ်ဘုရားကိုပဲရွေးချယ်ဖို့ဖြစ်ပါတယ်ရွေးချယ်စရာရှိလာပြီဆိုရင်ကျွန်တော်ဘုရားကိုပဲရွေးချယ်ဖို့ဖြစ်တယ်ပြောစရာရှိလို့ဘုရားဘက်ကလည်းကျွန်တော်ရည်ရည်ဖို့ဖြစ်တယ်တကယ်ရွေးဖို့ဖြစ်လာပြီဆိုဘုရားဘက်ကလည်းရွေးချယ်ဖို့ဖြစ်ပါတယ်တော့ပြန်ပြန်ပြောမယ်နော်ဘယ်အရာနဲ့မဆိုကျွန်တော်ရွေးချယ်စရာဖြစ်လာပြီဆိုဖယားဘက်ကနေပဲကျွန်တော်ရွေးချယ်ဖို့ဖြစ်တယ်အဲ့ဒါမှဖယားနဲ့ရှောက်တန်းတယ်လို့ကျွန်တော်ပြောလို့ရမှာဖြစ်တယ်ကြုံရတဲ့အခြေအနေပေါ်မှာကိုတော်ကြီးဒီတစ်ခေါက်တော့ခဏလောက်ကိုတော်ကြီးနေပါဦးဒီတစ်ခေါက်တော့ကျွန်တော်ကိစ္စလေးနဲ့ပတ်သက်ပြီးတော့မှကျွန်တော်လုပ်ပြရစေဆိုရင်တော့ဒါကဖယားနဲ့တဝက်တစ်ပြက်ရှောင်းလန်းခြင်းဖြစ်တယ်နားလည်နိုင်ဘူးဖယားကင်စကားပြောပါစေနော်ဆိုတော့ဒီနေ့ကျွန်တော်အသက်တာမှာဖခင်ရဲ့ယဉ်ကျေးကျောင်းကိုယဉ်အသက်တာကိုဆက်ပြီးတော့မှကိုယ့်ရဲ့ဒီဆောက်ရအောင်ကျွန်တော်တို့ခေတ်ကျွန်တော်တို့ကာလကျွန်တော်တို့ရဲ့အချိန်အတိုင်းကျွန်တော်တို့ဒီကကျွန်တော်တို့နေရာမှာဘုရားကိုကြည့်တယ်ကျွန်တော်တို့တမန်တော်ကိုကြည့်တယ်လို့ဘုရားကမှာဆက်နေတယ်ဆိုတော့ကျွန်တော်တို့ဘာလုပ်ရလဲဒါကြောင့်ကျွန်တော်တို့